ဒီနေ့ဒါကနာရဏိနောင်ရ65ရိုးဝါကောဇာတကရေ1384ခုနှစ်ကဆုံလာဇာ6ရက်နေ့ခရနေ2022ခုနှစ်မေလ9ရက်ကြာသာဝတီနေ့စိုင်းနာရှူခရံဝက်လက်မြို့နယ်မင်္ဂလာရေးစင်ပါမင်္ဂလာရေးမှာကျောင်းနဲ့ဘုရားမသာရင်ကျလိမတဲ့နဲ့ဘုရားတင်ကြတော့ဘုရင်ဘုရားတဲ့အပိုင်း96နမောတတ္တကဲဒီရောဒီနှစ်ကတော့ယနေ့ကအဆက်ပေါ့ဒီနှစ်တုန်းက85ပိုင်းထီအောင်ချပြီးသားအခုက86ပိုင်းဘောတော်ဝင်ဇလန်းသမပြောင်းတာလူတွေကတော့ပြောင်းဘိုင်း86ဘိုင်း86ပိုင်းထောစံအတိုင်းပဲဘောတော်ကပြားလေးတွေခဏအောင်ဆရာတော်ရဲ့ကပြားလေးလေးတိုင်းနည်းနည်းဆိုကြအောင်ဖရာဖြစ်လျင်ဖရာဖြစ်လျင်ဒုမြတ်ရှင်ပဲအတွင်းဆက်၍စန္ဒနီဆက်၍စန္ဒနီဘုရားဖြစ်လျင်ဘောဓိပင်၌ဘောဓိပင်၌သင်ပလင်ဖွဲ့ကာဖွဲ့ကာခုနရကြခုနရကြဆက်ကာစန္နေပါတည်းဆက်ကာစန္နေပါတည်းသုပလင်ကာသုပလင်ကာတဒဟနောင်ဘယ်စီယောင်ဘယ်လောက်ကြအောင်စန္ဒနီBody bin shi, nyao na gui wen, yue yue de de, balin sai pin, ma mai ma dong, su lia dong, ne bong khun ya jadari, animida, tada ha nao, bae do yao, bae lao jao san dani,ဘောဓိပင်သာဇတိယာနှင်းမကွာအကြာရှင်းနောက်သွားဖို့အလျားစင်ကြံခொနရမှန်တုံပြန်လျှောက်၍နေတည်းထိုစင်ကံထိုစင်ကမတတဟနောင်ဘယ်သို့ကြောင့်ဘယ်လောက်ကြောင့်စန္ဒနီBody bin tau, and now meow though, try out don't lay in, nap hands in the, pass in yarana, karama wem, a bit of madaya, singinya, singa, konaya jadari, yarana gara, tadaha now, bedo yao,ဘယ်လောက်ကြောင်စန္ဒနီဘယ်လောက်ကြောင်စန္ဒနီရဏဂရဏဂရတဒဟမံတဒဟမံအဇဘာလာအဇဘာလာညညောင်ပင်ညညောင်ပင်ဒုဖယရှင်ဖယရှင်ကဝင်ခொနရစန္ဒနီအဇဘာလာအဇဘာလာတဒဟနောင်ဘယ်တို့ရောက်ဘယ်လောက်ကြောင်စန္ဒနီအဇဘာလာတဒဟမံမုဇလိန်တာမိယကြီးပင်ဒုဖယရှင်တဝင်ခொနရစန္ဒရီမုဇလိန်တာတဒဟနောင်ဘယ်သို့ရောက်ဘယ်လောက်ကြောင်စန္ဒနီမုဇလိန်တာခொနရကြတော့အာဇာယတနာနာမခေါ်တွင်လေလုံးပင်ကဝင်ခொနရစန္ဒရီခொနရမြပြေကာလာဘေကဘေသူလာသနီခொနရမြပြေကာလဝံသဗုဒ္ဓနေပါဠိကမြေလဲကုန်သည်ဩကလာပြီမလာသတည်းဩကလာပြီသာနောင်ညီမြာဘုရားဘာကိုလူသည်နေဩကလာပြီသာနောင်ညီမြာတို့
Ayasengo Longinyo Mongo Luja Lidari Nauni Roma Oguaya Baguya Yuidwadani Nauni Napo Alombio Sando Damia Yadari Azayarana Tadahama จ้วยเวเบดวินสันนิเซนสันนิเซนโตษิญเบสิทธิ์ผิดตะเนโทมะตะเพียงอะสะบะโตอะลาจ้วอะลาจ้วยะลาจ้วยะลาอะจ้วยะลาสิทธะญาติอาจังญาติอาจังตะยาอะทุมะตัมมุสิกุโตษิญผิดตะเน สึกูผิดคันเปดุลาเปยาโกละหยอดตะเนบะหัมปฏิปะมังสุดุลาโอบาตะยาละหยอดตะเนตะยาหอยังละติญคันหอยันธรรมเปดีตาบุทธะจั่วรอมูยะตะเนวิกะระโอ ตามโยสงดีพระพุทธธรรมโหยังจั่วตะเรพระพุทธธรรมโหยังจั่วตะเรเบตุโรอามุทาเบตยาโกหอตะเนเยสาวกิญญาอมุทาอยู่อมยาหยอดลานะเปมังสัจจะตยาหอตะเรธรรมสัจจะ อดอคาตัตตวะเบลောက်จွတ်ตะเนอะရှင်ก้อนิญญาอมุสะยวยธรรมสัตติอ้อบ่อลิดดอสัชชะกะเรนับยะเมภูนิยาตวินจွတ်ตะเรอะยาภิกขามีกะราโดสัจจะชวยพวาเปญจีดวา ဘာဝဝဂေသောအနိနေမိတတောင်းတရာမောင်းဘာညောင်းကလာနတ်ပြမအာဝါဇောလပြေစမေနေတွင်ရွယ်လျာတဓမ္မစမိညာထွေပြဟောဘောဇာတိတရားနတ်စီစွနေဟောဘောရဝင်ကဒါအရင်နှစ်ကအဆက်အကြောင်းမျိုးကြောင့်အရင်နှစ်ကရက်ထားခဲ့တဲ့ဥစ္စာ ဘောရဝင်ဆိုတာမြတ်စွာဘုရားကိုကြည်ညိုတတ်ဖို့နဲ့တရားတရားဖြစ်စေဖို့အရာအဓိကကြီးရွယ်ပြီးတော့ပို့ချတာတရားတရားဖြစ်စေဖို့ဘုရားကိုကြည်ညိုတတ်ဖို့ဒါနာတော်မှာဒေါနဘာတရား၅ပါးဘုရောပါဒါဒေါနဘာဖျားဖြစ်ဖို့မလွယ်ဘူးဆိုတာဖြစ်လာပြီဖျားသေးလားဘယ်လောက်ကြည်ညိုစရာကောင်းသလဲဆိုတာဒါတွေပေါ်ပြဒါနာတွေမနေတာတော့ပို့ဘာစင်တိုင်းပို့ချတယ်လားဒါဝါရောနှစ်ဆယ်ကျော်သွားပြီဒါတွေကမြတ်
ဒီမှာအဲ့လိုအဲ့လိုတော့ခေါင်းဟာမတူပါဘူးအဲ့လိုမခေါင်းဘူးအဲ့လိုအဲ့ဒါပစ္စံတွေအကြတွေကြမှာဖြစ်တယ်ဟိုတိရောညမနိုင်ငံလို့ဆိုလို့ရှိရင်အိုး၄၀တွေကတော့ခေါင်းနဲ့နေရာမျိုးတွေဟာမျိုးတွေဟုတ်လားကျွန်တော်တိုင်းသားတွေဒါတွေရှိတယ်မဟုတ်လားလမ်းနေပါတယ်တော့မှမရှိသေးဘူးလားတွေကိုရိုးရိုးဘက်ကတော့ဒါနည်းနည်းတူတက်တယ်ပြောမှာမြင်ဟိုကားလမ်းနေလဲလမ်းနေဆိုင်ကလမ်းနေပါတယ်
ကိုဘယင်လည်းပဲဘိုးပါတယ်လည်းမကြည့်ဘူးကာချီတယ်လည်းမကြည့်ဘူးတရားအဆုံးဖြတ်ဘေးမှုလည်းအလင်းမရှိတော့ပြည့်စင်မင်းကြီးဟာသူ့ရဆိုတော့ဗိမိတရာမင်းပို့လိုက်တဲ့လက်ဆောင်ပန်းနာကိုကြတဲ့နဲ့ပုဂ္ဂိုလ်ကိုကြစေချင်ပါတယ်တချို့မင်းတွေဟာပြည်တော်ဘက်မင်းတွေကိုလက်ဆောင်ပန်းနာနဲ့ပေးကန်စီရောမြတ်သူတို့တိုင်းပြည်ဖြစ်အောင်စီရောက်တင်းတင်းတတ်ပါတယ်အဲ့ဒါဘယ်လိုမျှလုပ်နေပ
တာကြားလို့တဲ့ဘုရင်ကိုမြင်နေတော့ဘုရင်ကြီးမတွေ့ရတာကြားပြီတော်တော်မြောင်းလိုက်လို့အဲထိုင်ဟာငငယ်ရီပါကောအဲ့ဒါကျွေးကြော်အော်ဟစ်ကြတယ်သူတို့ကဘယ်လိုကျွေးကြော်အော်ဟစ်ကြတော့ဆိုတော့အဲငါတို့မြင်းကြီးပြပါအောင်ဘာလို့တယောက်ထက်နေနေရလဲဘာလို့ဘာလက်ဆောင်နေပို့လိုက်စားတော့ဘောနော်အဲ့တန်ကိုကြတော့ပုဂ္ဂุตတာတွေမင်းရစဉ်းစားတာပုဂ္ဂุตတာတွေမင်းရသူကဇံဝင်စားနေတာနော်ဘာလို့ဘယ်လိုသူကဇံရသွားလဲဆိုတော့ဗိမိတာမင်းကြီးကပို့လိုက်တဲ့တော်ဝင်လာတဲ့မှာယရဏသုံးပါးရဲ့အကြောင်းဓမ္မယရဏခန်းမှာသူကအဲ့မှာအကုန်လုံးဇံရအောင်အားထုတ်တဲ့နေစာကိုပြတာသူအဲ့စာဖိုင်လိုက်ပြီးတော့အားထုတ်လိုက်တာဟာတဲ့ဇံရမင်းသားတော့ကြတော့ငါတိုင်းပြည်ရဲ့စီးပွားကိုဆောင်ရရင်ကောင်းမလားတိုင်းပြည်အစီအပွားဆောင်ရရင်ကောင်းမလားတဲ့နော်မင်းကောင်းမင်းသက်တွေတွေ့တဲ့အတွေ့ခြေတော်ကမင်းကြီးတရားဆရာပါနဲ့ညီပြတဲ့ဘုရင်တွေဟာဘုရင်လောက်တယ်ဆိုတာသူတို့တော့မဟုတ်ဘူးတိုင်းပြည်ရဲ့အကျိုးစီးပွားကိုဆောင်ရွက်ဖို့ဆောင်ရှောက်ဖို့ဘုရင်လောက်ကြဒါတော့သူကယဉ်ပြောတိုင်းပြည်ရဲ့စီးပွားကိုဆောင်ရွက်ကြမလားဒါကိုမြတ်စွာဘုရားအဆုံးအမသာသနာတော်ကိုပဲဝင်ပြီးတော့သာသနာအကျိုးကိုပဲဆောင်ရမလားပြည့်စုံစားကြညာလူဘဝလူအကျိုးစီးပွားကိုဆောင်ရမလားသာသနာအကျိုးစီးပွားကိုဆောင်ရမလားသာသနာအကျိုးစီးပွားဆောင်ရလဲပြစ္ဆုတ်ပံဘဝမှာလည်းပဲနေရတာအဖို့တာမတမလုံးမှာလည်းပဲအဲ့ဒါကောင်းရသူကလေးကိုလာရောက်နိုင်တယ်လောကီစီးပွားဆိုတာအကုသိုလ်နဲ့ကင်းတယ်လို့ဆိုတာရှားတယ်သူကသူဝရစီးပွားရေးဆိုတော်တော်များအကုသိုလ်နဲ့မကင်းနိုင်တာဗာစီးပွားရေးဖြစ်ဖြစ်လူပေါင်းစုံလောက်ကြတာမွေးရစီးပွားလည်းရှိမယ်တရားမွန်ကိစ္စလည်းရှိမယ်တက်တက်ဖြစ်တဲ့ကိစ္စလည်းရှိမယ်အမျိုးမျိုးခိုးတာဝတ်တာလည်းရှိမယ်လိန်နာညာတာလည်းရှိမယ်အမျိုးမျိုးပဲသူကနော်သူကစဉ်းစားတာငါလူကျိုးစီးပွားကိုဆောင်ရရင်ကောင်းမလားအာနာတော့ကျိုးစီးပွားကိုဆောင်ရရင်ကောင်းမလားလို့သူစဉ်းစားတဲ့ခါကျတော့ဘင်းကြီးကတခါဆက်ပြီးသူထပ်ပြီးစဉ်းစားတယ်မစဉ်းစားဘူးလားတိုင်းပြည်အိုးချုပ်မင်းပြုတ်လုတဲ့ကိုဖြစ်မိတဲ့ကဏ္ဍတင်စာတက်လို့ရနိုင်မှာမဟုတ်ဘူးတင်ငါဝေရဖို့သာအမှန်ခဲနေတာလူဖို့လူဖြစ်တာမခဲရင်ဘူးဘရလို့ကဘဝနိကနိကတဏှာကြောင့်လို့ဘဝချားနေလို့မသိဘူးဖြစ်လျာဘဝတန်လျာတကြောမှာဖြစ်ခဲ့တဲ့ဘဝတွေကလူဘဝတွေကများလူတို့တလိုက်ဆန်းတို့အပယ်လေးပါးတဘဝတွေကများယဟန်ဘဝဆိုတာရခဲဖះပွင့်တာနဲ့လဲကြုံအောင်မဖះပွင့်မြန်တော့လဲကိုကဖះသာသနာကျင်ယူတဲ့ပုဂ္ဂိုလ်ဖြစ်အောင်မဖះတာပွင့်ပါရဲ့သာသနာကျင်ယူတဲ့ပုဂ္ဂိုလ်မဟုတ်ဘူးဖះတာပွင့်နေပါရဲ့သာနာတွေမှာရှိပါရဲ့ကိုကကိစ္စပါရဲ့အမရဆင်းရတဲ့ပုဂ္ဂိုလ်ဖြစ်နေပြန်ရင်လဲယဟန်ပြုခွင့်ရဖို့မလွယ်အောင်ဒါမှမဟုတ်ကာမရတ္တိကာမကိုချမ်းသာမှာပျော်တဲ့ပုံကိုဖြစ်နေပြန်ရင်လည်းပဲဒါရဟန်းပြုခွင့်ရဖို့မလွယ်ဘူး။ဘုရားအလောင်းတော်မှာပဲအဲ့ဒါရတိရဟန်းဖြစ်တဲ့ခုနှစ်ဘဝပဲ။ဒါမျိုးသူအဲ့ဒါရဟန်းပြုခွင့်ရတယ်။လေးတဲ့ရှိကဘာတဲ့အတွင်းဘုရားပေါင်း24စုပွင့်သွားတာ။24စုမှာရဟန်းပြုခွင့်ခုနှစ်ဘဝပဲရခဲ့။ဒါကြတို့ဘုရားအလောင်းတော်မှာရဟန်းပြုခွင့်ဆိုတာအမှန်တန်ခိုင်းရင်သာနာဝန်တောင်းထမ်းဆောင်သာနာတော်မှာပသက်တဲ့သာနာအလုံးကလုတ်ခွင့်ရဖို့ဆိုတာအမြတ်ခိုင်းရင်တာကံကောင်းတဲ့ပုဂ္ဂိုလ်ဘုံကံကြီးမာတဲ့ပုဂ္ဂိုလ်ပဲလုတ်နိုင်ဘုံကံရှားပါငမွဲငချာတဲ့သာနာမပြုနိုင်အာနာပြုတယ်သင်္ကဝဏနေနေတဲ့ဆိုတာတောင်းတောင်းပုဂ္ဂိုလ်နေနေတာမဟုတ်ဘူးအဲ့ဒါပုဂ္ဂိုလ်တွေမြင်အဲ့ဒါကိုစဉ်းစားတာသူကလူဘဝနဲ့ပါမန်လူမပြောနေတယ်ရှင်မင်းအဖြစ်နဲ့နေခဲ့ရတာတောင်မှပဲရေတွက်လို့ရမှာမဟုတ်ဘူးကိုကမသိလို့ရှင်မင်းအဖြစ်နဲ့နေခဲ့ရတဲ့ဘဝတွေကိုလဲမှာမဟုတ်ဘူးပါမလူတယောက်မထင်မရှားလူတယောက်ဖြစ်နေနေကြတဲ့ဘဝတည်းမပြောနဲ့။နော်ကုသတရားနှုံချလို့လိတ်ဒါနာကုသနဲလို့ဆင်းရဲတဲ့ဘဝတွေနေကြရတာရေတွက်လို့ရအောင်ဟုတ်လား။ဆင်းအောင်ဆင်းရဲဘဝတွေနေကြရတော့ရေတွက်လို့ရအောင်မဟုတ်ဘူး။အဲ့ဒါကဏ္ဍတင်စာတက်လို့မရအောင်ရေတွက်လို့မရအောင်လူချမ်းသာနှက်ချမ်းသာဆိုတာရတယ်။လူအကျိုးစီးပွားဆိုတာလည်းဘဝပေါင်းများစွာဆောင်ရွက်ခဲ့ဖို့တယ်။ဟုတ်လား။အဲ့ကြတော့ငါမြတ်စွာဘုရားအဆုံးအမကိုလိုက်နာပြီးသာသနာအကျိုးကိုဆောင်မယ်။သာသနာတောင်းအောင်မထမ်းတော့မယ်။သာသနာအကျိုးဆောင်ရမယ်ဆိုသုံးဖြတ်ချက်ချထားပြီးတော့အဲ့ရနေမှာသူ့အဲ့ရနေမှာတန်လျက်ကိုယူယူပြီးတော့စရုံးကိုဖြတ်သူ့ခေါင်းကသဖင်သွားသူရိုက်ရိုက်ပြီးတော့ခြေထဲခန္ဓာလေးသားနမ်းပြင်းကိုဖွင့်လိုက်ပြီးအမောင်တို့ငါ့ရဲ့ဆန်တော်ကိုယူပြီးတော့မင်းတို့မင်းပြုတ်ရကြဗရမရအုပ်ဆောင်နေတော့ကစရုံးကိုပြိတ္တလေးကိုပြစ်ချလိုက်သ
咱家偶像在那讲，不然讲没上那在不啦？那偶像，不穷。嗯，咱家偶像那的话，咱们我偏比的阿达，努力来不就下来了嘞？咱家帮那边哎，偶像那的话，咱们我偏比的，现在美女虽然没到他们拉上面到美女哈，啊现在美女都该在偏家吧的啦，都恶狠我就没点家吧的，都不行我乱，我是那没有了，也还比较忙呢。也还我的嘛子了，过年我的嘛。包括咱里面的那边三亩子的，我就比如阿达，别阿浪那也比如阿尼嘛，冷冷的看人家，那钱比较，人家那位。从那包括咱里面的，那我觉得龙哥有时候比如谁对嘛阿达，潘医生到阿伟潘医生那不是人家比较话不呢？米大白的，格罗罗斯里大白的话的，不是米大白。我也看，老干嘛不做路看那不是？你说阿别个有记住，咱那也比如像七八的，那比较是比如潘医生有记住比如潘医生到阿伟阿伟。像我这边个，那嘛是不空手嘛，吃不着。当我有说干不着，俺也眼皮子顶着来的啦，没顶着来的啦，难别的他妈的。他那的眼皮呢，虽然眼皮个咬着了，不过的就是俺也眼皮子顶着来的，俺们这王苗王大皮的。他看我碰见的嘛是，出外边生的了么子，出不过大的没的呀。啊，现在我他看东台东的上乡里家的，刚才这里啊，明家里，不然说他没对家务，都觉得麻子那个在台了，不过大的没的呀。也喊我，也喊我去南头我个省那里看。大家都在深深嘛，苗族民的干起的，妈妈每天生产的，大家种的，细的多，难道是的？太太，深深他，不种嘛，包括咱的民的也是的，没地步的。便宜啊，包嘛，比别人家不大，新疆的多，边边没得松露的，松干的细的，别人家不大，知道嘞？便宜路吧，个地量，是的，培养的那么多，培养的路吧。俺俩俺都新民的了，不是也不大新民的吧？俺都民的了，这家伙不就抓到了牡丹的，都来是讲生产比的，不怎么没大米来家。南边那条狗大家不的民的，那家他伢子下鸡的看嘛的，民的抓到比的了，对比着俺俩。路的呀，怎么着嘞嘛？你们在那巴西的路面给都，这边那个欧军米店家吧的，怎么着嘞嘛？抓的，立马把他的路的，表现啊，类似于怎么着嘞？抓的不得毛不呢？得毛，呼呼的得毛了用，累几下不？累那比是姑爷给俺买来的讲吧，别讲了。我让嘛了，谁让嘛嘞？谁让白皮都养？养嘛了，那怪物是那内部外星人，古买路来没去，改买路来没，怎么的呀？在那干那么命呀？我一边以为在那好命呢，本来没不孬，本来也干命呀，怎么的呀？在那干命呀？都那看，一边接一撇多，白嘛命呀？都一级别光了，我里边一级别命呀？都，啊，改买阿达怎么的呀？嘛，那毛的话，白皮怪物是多钱？阿达。我觉得你妈叫不着，我觉得你娘家的了，路里还姑爷没给俺买皮皮了，那都是阿姑阿婶比的先买啊，都是送比的，俺就打比的皮了。我觉得你娘家的，现在有上那个不够大的，苗岗大，你比我孙大没领大没进，这是现在没路的好困难，农村的苗子没大的来办了。我把爷们帮你的话，明白一点的了，哪个来家？阿瑞呀，好了，先买了，然后我打比，哪个来家嘛？别说皮了，来家。啊，先买你。啊，包括咱的苗子，俺们自己干的比较。现在你你他妈的嘛，你家的不行的，俺们的妈呀，娘吧的，那人家娘在家吧的。等我老他妈娘死了不？老俺妈培养一个男兵的，在海边漂泊，那目的，等我漂泊那麻木，一夜下过，离家的不远，送咱兵马抓吧，难道来的还问嘛？欧不呢？对吧？清楚些那不？老俺妈培养这个不问嘛不问是的，等我老把三等兄弟都没办的欧不？啊，这个培养不问不问的，陆陆续送咱看来吧，送咱兵的嘛，离家嘛。抓吧，难道来这边内包了没事了？俺们边的路啊，甚至在那块来家了来打架，我打的苗公打那边，当威呢你嘛对吧？谁打的？你单比下不是单比嘞？有的有没？啊，现在美女都要单比去吧嘞？这个晓得，现在美女，今天对吧？你谁打？我比较想了嘛，都没安那片松片也没，安那他比不也没得没那么比了，啥比了抓？比如把那个马子那个在那头上住的，马子那个在东马来，然后马子那个那个都拿过来了，带你比赛的。那过去人家不也没老见到生多呀？那我带没路啊，生生都没打。好了，都都开干了吧？反正我比较来打了的，妈，开干了的乖的呢。这个大家上哪么上哪乖了的嘞？这种啊不行的，谁他有地嘞？我毕业谁话我上样也上样也搞不来。啊，那就谁话我上样也搞不来，都都也追我。咱比当我太阳高么了？当那当我太阳高么了？看那都对两面了么了？俺不行，偏在那边着，俺强大啊！比如路上的标标，你也高么了？人帮忙打比着，俺抢你也高么了？对呀，好的了，好的了。啊不，可看看过着的呀，
ချမ်းသာတဲ့လူတွေကဘယ်လိုတွေးလဲဘာလို့ဘုန်းကြီးဝင်มาလဲဘုန်းကြီးဆိုတာဟိုကမလို့อ่ะတရားမလို့อ่ะလွတ်လွတ်တာမို့သူများလူမတန်းมาစားလူဘွားလူချမ်းသာခံစားပြီးတော့တခါလေလူဘွားမပျော်ပျော်ကြီးနေမလူဘွားနေရတာပျော်စရာကောင်းတယ်ပျော်ဖို့တွေးတာဘုန်းကြီးဝင်ပြင်ဆင်လဲဘာလို့တွေးလဲဩလူစားလောက်ကန်ရှာဖွေစားတော့တာမလွယ်ဘူးဘုန်းကြီးဝင်มาပဲဒါမှအေးစေးသပိတ်ပိုက်ကြီးစားတဆိုအလောက်လဲသပိတ်ပိုက်ကြီးမကျင်းတဲ့သပိတ်ပိုက်ရောင်းတာမကျင်းတဲ့နာဘာလို့ထားစီဝါရီတွေဘာလို့လောက်ကုန်နေပါလိကူအဲ့ဒါပြန်တော့ခက်ကလာဆုံးလာလူတွေကနှလုံးသွင်းကလည်းအမှန်တညံ့ဖြစ်သွားတယ်သိလားစာရိတ္တတွေလည်းညံ့ဖြစ်သွားတယ်စိတ်ဓာတ်တွေလည်းအမှန်တညံ့ဖြစ်နိုင်ကြပြီတော့သူကတရားတွေလည်းညံ့ဖြစ်သွားအားမလို့ခက်ကလာဖောက်ပြန်အသေးသေးတွေများဟုတ်လားကုလူတဘွားတွေစပွားတွေဖြစ်တာအဲ့ဒါပဲလေလောကရဲ့အကျိုးဆောင်တဲ့ပုံကိုယ်တွေကနဲပြီးတော့လောကကြီးကိုဖျက်ဆီးတဲ့ပုံကိုယ်တွေကများကိုချမ်းသာဖို့ရှုပ်ရှုပ်ပြီးတော့လောကကြီးကိုဖျက်ဆီးခြင်းတဲ့ပုံကိုယ်တွေများစေတော်ဟာသူတော်ကောင်းတွေကဘလို့တွေ့လဲကိုကျိုးမတွေ့ဘူးသူများအကျိုးကိုဆောင်ဖို့ရပါအဓိကဟာတွေ့ပရာဟိတစိတ်အမှန်တရားတယ်ဗောနော်ခုခေပရာဟိတလို့ပြောရမယ်ဆိုသူများအကျိုးဆောင်ရလို့တဲ့စိတ်တန်းသူပြတိုင်းပြအကျိုးသာနာအကျိုးဆောင်ရလို့တဲ့စိတ်ကအမှန်တရားများပြတယ်ဗောနော်အဲ့လိုပုံကိုယ်တွေများတယ်ဒီမှာလည်းပဲဒါပုဂ္ဂိုလ်တွေမင်းတွေကတိုင်းပြအကျိုးဆောင်ရတဲ့မင်းကောင်းမင်းမြတ်ဖြစ်တဲ့အတွက်ကြောင့်လိုက်ပြီးနောက်ကတားကြနော်လိုက်ငိုပြီးတားတောင်မွေးနဲ့တားသူစီးတိုင်းနောက်မလိုက်ခဲနဲ့မာသနကစက်မှာအဲ့လိုပဲအလောင်းတော်မာသနကမင်းခါရနနောဘကဆင်တော်ထွားနောက်ကလိုက်ကြမိသားစုတွေလူတွေမိသားနဲ့တခါတည်းသူတို့ကလမ်းမှာရှိတဲ့အိမ်တွေဘာတွေတဲတွေမိရှုအစင်မင်းကြီးဘယင်ပြန်လောက်ပါအောင်ရမ်းမွေးပါစင်တော်ဟိုမှာတဲတွေအိမ်တွေမိတွေရှုနေပါတယ်ဟုတ်လားအစင်မင်းကြီးခုမှတိုင်းပြရထွားတုန်းရှိတဲ့တိုင်းသူပြသားတို့လူတွေကနှိပ်စက်နေပါတယ်အိမ်တွေမိရှုနေပါတယ်အဲ့ဒါတို့ပဲလုပ်အဲအိမ်တွေမိရှုနေပါတယ်ဆိုတာဗမစာရအာပြောရမှာဇနကမင်းကြီးကစဉ်းစားတယ်ငါလိုဘုရင်တော်ဘာထင်ရှားစီပါလဲငါတိုင်းကြီးကိုဘယ်သူမှမမရှုတယ်ဟာသေးကြတာကတော့မိဖုရားကြီးရဲ့ပြည့်ရဲ့ပဲဖြစ်ရမှာဆိုယုံကြည်တော်မမူခါရဆက်ပြီးကြွ့အာအတာရမျိုးမျိုးပဲနောက်ပြတဲ့တခါဟိုတချို့နေရာတွေမှာသွေးတွေဘာတွေစွန်းနေသလိုမျိုးခနာကမှလောင်းပြီးတော့ခါရရိုက်ခံရပါတယ်အနက်ခံရပါလူခံရပါတယ်ခိုးခံရပါတယ်ဆိုပြီးတော့အဲ့ဒါဘယ်ညစီလာပြေးလာကြတာတော့အမျိုးမျိုးပေါ့လေသာသမာသနာကမြင်တာဘလို့မတားမရတာအရာသူပါလာတာတောင်းမွေးတဲ့ခါတည်းစီးစစ်တယ်ဒီစီးကိုကြောမလာကြနဲ့အဲ့လိုလုပ်တော့တယ်မှာအရာလူးလဲပြီးတော့မိဖုရားငိုတာငိုရင်းနဲ့စီးရပြတ်သွားတာပြတ်သွားအဲ့နေရာကနေလိုက်ကြတယ်နောက်ကဆက်ပြီးဒီမှာအရာဘသူမတားမဲ့လူကမရှိဘူးမင်းကြီးတော့လိုက်ကြတဲ့ပုံကိုယ်တည်းကလည်းမရှိဘူးတိုက်နိုင်တဲ့ပုံကိုယ်မရှိတော့အသေးစားဖြစ်မဲ့ပုံကိုယ်မရှိတော့ဒါကဘုရားတရားမင်းသားအရေးသားကြောင့်လူများပြအောင်မပြုတ်ဝင်ကြတာတကြောင့်အဲ့ဒါအရေးမြင့်ကြောင်းကိုဥစားပြီးတော့လူတွေကလူလိုက်ပြီးတော့ငိုကြွေးနေကြတယ်အဲ့ဒီမြင့်ကိုစီးကိုဘယ်သူမှမကြော်ဝင်ကြဘူးဘုရားတရားမျိုးဝန်သားလည်းအဲ့သူကငါကြောက်လျာအရက်မျက်နှာမှာမျက်နှာပြည့်ရဓာမူညာပေးလိုက်မလဲရေးပြီးတော့ရောသပြအစေခံကျွန်တယောက်တော့ခေါ်မသွားဘူးဘယင်းစရာအခိုင်းစေအလို့သမားသူ့မှာအချမ်းရအများကြီးပဲနော်ဘယင်းစရာချမ်းသာပြီးသားပဲဒါမှမဟုတ်အလို့သမားတယောက်မှမပေါ့သူတရားတော်ထွက်ချောင်းပါအဲ့လိုထွက်သွားရင်လည်းအဖေါ်မပါတပါးတဲ့ရံပြူတော်မူပြီးတော့တကူဒီဒီထွက်သွားသူဘလို့တွေးတယ်ဆိုတော့ဗမင်းသာရမင်းကြီးရဲ့တောင်းလွာထဲမှာပါတယ်လေမြတ်စွာဘုရားအလောင်းတော်ဒုတ်ထတုံးကဘသူပါဘသူမှပါမြင်းမြစ်ဆွဲမောင်ဆန်တယောက်ပါမြတ်တော်ခမောင်ဆန်မောင်ဆန်ဘယ်ကပြန်လာအတော်မှာမြက်ကလည်းပြန်သွားတာမလားရှင်မအလောင်းတော်တပါးတဲ့သပည့်ကြီးပိုက်ပြီးတော့ဆုံးကကြွရင်လာတော့ထွက်သွားတယ်ဘုရားအလောင်းတော်မှာပဲကြီးစွာသောစကြမြစ်စဉ်ကိုစွန့်ပြီးတော့တော့ထွက်သွားပြီဒါပဲငါလည်းရဟန်းဝလာတာအချမ်းရံပြတ်တဲ့နေဝလာမလို့ဖရားအလောင်းကိုဆက်ဖို့ကောင်းတယ်တရောင်းနေအတွေ့တော့ကတော်တော့အဲ့ဒါအားကြောဖရားသာသနာတော်မှာနေပြီးတော့ရသော်ဗျာမျက်နှာတော်ညှိုးမဲ့ကိစ္စဖရားအလိုတော်နဲ့ဆက်ကျင်တဲ့ကိစ္စတွေကိုလှုပ်တာဖရားကိုအားနာဖို့ကောင်းတကယ်ကြတယ်ဥဒ္ဒါရမင်းအဲ့လိုတွေ့တာနော်သူကတောထွက်လာတဲ့ကိစ္စမှာမျက်စောဗျာတောထွက်တာဘာပါတယ်လဲဘာမှပေါ့မလားသူလည်းအဲ့ဒါဆုံကမဲ့ဒါရကမနဲ့ဗျာကြတာဘာလဲဟလာရေဒီပါရကမဲ့လူနဲ့ပြူဆောင်းဆောင်းမဲ့လူနဲ့အဖော်နဲ့ဘာနဲ့လာမယ်ဆိုလို့ရှင်ဘာဖြစ်လဲဖះကိုအားနာဘူးကောင်းတယ်ဖះတော်မှာသဘေတလုံးနဲ့ပဲတော်ထတာတော့မဟုတ်လားအေးငါလည်းပဲအဲ့ဒါဒါတွေယူလာမယ်ဆိုလို့ရှင်ဖះကိုအားနာပါအောင်နဲ့ငါမယူတော့ဘူးတယောက်ထဲပြတခါသဘေနဲ့ပိုက်ပြီးတော့အဲသဘေလွဲပြီးတော့ပဲပိုက်သွားမှာသဘေလွဲပြီးထွက်လာတာငါနဲ့ငါယူပြီးတော့ပုဒ်သားတွေမြင်ရှင်ဘိန်အဖြစ်ကလည်းစွန့်လို့ပြီးထွက်လာခုခေတ်ကပါတော့အိမ်စုပ်ကလေးတောင်မစွန့်နိုင်လို့ခဏခဏလူထွက်နေကြရှင်ဘိန်မပြောနဲ့ဟုတ်လားရှင်နန်းတော်ရောမိဖုရားကောင်းကြီးရောဥမဘူပါပြိတ္တဆန်းရံနေရောနန်းနဲ့ကဆီတဲ့မောင်မအချောအလှတွေရောအကုန်လုံးပြစ်ထားကြတာဒါတွေကခဏပဲလို့ရှင်တာကုန်ရအကုန်ပြစ်ထားတယ်အဲ့ဒါအဲ့ဒါပုဂ္ဂိုလ်တွေမျိုးကောင်းသားဟာအဖေါ်မမေးတပါးတရားတွေရံပြူတော့သွားရှာတယ်
ဟိုင်းဇာမြတ်စွာဘုရားလည်းပဲရမ်းပြတော်မကယင်စီတော်မမူဘူးလဲလဲမစီဘူးကားလဲမစီဘူးချင်းချင်းသွားတာပဲဆိုပြီးသူအယုဒ္ဓဖြင့်ဖဏတ်တော်စီတော်မမူဘဲနဲ့သွားငါရဲ့ဆရာမြတ်စွာဘုရားတည်းတော်ထတော်မူတာကဘယ်လာအ ਨੇ ဆုံးတည့်ရထီတော်ဘုရားထီစားမှုတော်ထလို့ရှိသလားမရှိဘူးမလားထီမပါဘူးမလားဆရာတည့်ရထီတော်မှမဆောင်ဘူးတဲ့ဖဏတ်လည်းမပါဘူးတဲ့ထီလည်းမဆောင်ဘူးတဲ့နောက်ပြတော့မြင်းနေရထားတွေကားတွေလဲတွေလည်းမပါဘူးချင်းချင်းသာလျှောက်ပြီးတော့မင်းစိမတိတာကိုလာလူများပေါင်းကအသက်ပင်မျိုးတိုင်းပြာဖို့ပြင်ဆင်ဖို့ရတယ်တက်ပြီးတော့ခရပင်ကြီးတပါးတဲ့ဖဏတ်မပါဟလာခြေပလာအချမ်းရမပါခီးမပါခါတိုင်းတလင်းခါတိုင်းဟလာရွှေထန်းစင်နေနဲ့နောက်ပြတော့မြင်းထားနေနဲ့နောက်ပြမူမပရိသတ်အချမ်းရနေနဲ့ထီတော်မိုးနေနဲ့အဲ့ဒါပရိသတ်အကြီးကြီးအခါနာအဆောင်ရောင်နေနဲ့သွားလာနေတဲ့ဘယင်ကြီးကိုတပါးတဲ့သပိတ်ကြီးလွဲပြီးတော့သွားတော်မြင်တော့သူတို့ကစိတ်မကောင်းကြလိုက်လဲမလိုက်ရကြအနိနာကကြည်မမြင်ရတော့မမြင်ရခါနန်းတော်ဘောတက်တယ်လို့အသက်ပင်ဘောတက်တယ်လို့တက်အိမ်ခေါင်းဘောတက်တယ်လို့တက်တက်ပြီးတော့ဘယင်ကြီးကိုလှမ်းပြီးတော့ကြည့်ကြတော့ငါတို့ဘယင်ကြီးတော့သွားရှာပြီတယောက်တည်းအောင်သွားရှာပြီဘယ်တော့ဖျားရှိတဲ့နေရာမို့လားသူကဖျားပွင့်နေတဲ့နေရာနဲ့ဝင်းနေတာသိလားဒါပစ္စံနဲ့လက်တွေတအဝေးကိုရောက်သွားရှာပြီနောက်ကနေဘယ်သူမှလည်းမလိုက်ရကြငါတို့ရှင်မင်းတရားဒီတပါးဒီအထီးကြံကြွတော်မူရှာပြီဆိုကြံရတဲ့ပုံစံတွေကအဲ့ဒါวันเนี่ยจีกวยจ้ะบะยังก็ฉิดดาวนะคุเคเมียคุเคเมียเตียวเปี่ยวจ้ะอมลิงาบะยังဖြစ်ပြီဆိုတော့တော့ကဝမ်းတော့မလားเมียတော့อ่ะเมียတော့อ่ะเออเมียๆတော့เมียๆစင်မစင်းလို့ဆွဲချနေကြတာคุเคเอาတော့မလားคุเคอาณาလုတ်တာတော့อาณาသိညာဒါမှမဟုတ်တပြောင်းတော့တပြောင်းဟလာတုံတိုက်ပြန်ဆိုင်ပြီးတော့တိုက်ချတာတော့ရှိတယ်မလားอาณาရရင်တော့လုတ်နေကြတာคุเคကခစ်ကာလာဆွဲရသွားเนาะဟောတော့อ่ะဗာပြတာရှိနေတယ်ဘယင်အဲ့ဒါဘယင်အချက်ကလည်းလျှောကြပြီးတခြားနေရာသွားမှာကိုတော့မလားနှမျောလို့ကြည့်နေကြပုဂ္ဂိုလ်တဲ့မျိုးကောင်သားလည်းသွားမယ်ခကြီးကဝေးတယ်တယောက်ထက်တဲ့ခကြီးကိုလုံရောက်ဖို့ရမတက်နိုင်ဆိုကြံစီပြီးတော့လဲကုန်တဲ့တစုနောက်ကိုလိုက်ပါပြီးတော့သွားတယ်ပြောနေတာတယောက်ထက်သူသွားမယ်ဆိုရင်လမ်းတွေပါလွဲသွားနေတာဝေးကြီးကိုနော်သူရတော့မသိမအဲ့ပုဂ္ဂိုလ်သားဒီတိုင်းနဲ့သာဝတိပြည်ကြီးတို့ရာဇီပြည်တို့ကအဝေးကြီးသူကဒီစနာ190လောက်ဝေးတယ်192ယူစနာဝေးတယ်သာဝတိပြည်တို့192ယူစနာ192ယူစနာဆိုတော့ပြည်သနာအောင်ဆံမှန်တော့နဲ့ဆိုလို့ချင်းမိုင်းတထောင်ကျော်ပတ်ဝန်းကျင်ဝေးရတယ်။မိုင်းပေါင်း1100ပတ်ဝန်းကျင်လောက်တောင်ရှိတယ်။အဝေးအဲ့ခကြီးကိုတပိတ်တစ်လုံးနဲ့ဖဏတ်မပါခြေပလာခြေမပါငငန်းနဲ့ရှင်ဘယင်ကနေဖြစ်လာတဲ့ယဟန်။သွားနေတာကတော့စဉ်းစားကြည့်။ကတော့ဘာဖြစ်လာလဲ။ကတော့ရှင်ဘယင်ကဖြစ်လာတာ။ကတော့အဖေနေမီတော့တထေးတယ်။ဘာတဲ့။ကိုယ့်ရဖေကတထေးတယ်လား။လေငါသားလေးတော့6-7ကျန်းသွားပါလိမ့်မယ်အိမ်မောကမဆင်းနဲ့အဲ့လိုလားရှိတယ်လားဟမ်ကလမသားမြ мян သွားဆိုပြီးအကန့်ချသွားပြီတုံနေတုံနေလုံနေတော့သွားမြ мян သွားတာမဟုတ်ဘူးဟုတ်လားတွေ့ရတာဘလို့တော့ကိုရောဘလို့တော့တောင်ပေါ်မတက်နဲ့ကလေးလိမ့်ကြလိမ့်မယ်ဟမ်ပြင်မန်းလိမ့်မယ်အဲ့လိုလားဟုတ်ပါဘူးဟမ်သားကြမရှိဘူးသွားဟင်းရောက်ကူးကြည့်အောင်အဲ့လိုလည်းမဟုတ်ဘူးဒီမှာလည်းပုဂ္ဂိုလ်သားရဲ့မျိုးကောင်းသားအဲ့ဒါယူဇနာ192ယူဇနာအတိုင်းရှိတဲ့အဲ့ဒါခကြီးကဖတ်လာကြပါလားလောကနဲ့နောက်ကလိုက်လာကြမ်းလည်းကြမ်းနေရာလည်းပူခြေလင်းလည်းတခါမှမသွားဘူးသူကအဲ့လိုခြေပလာနဲ့လေဘာဖြစ်လို့လဲသူကနန်းတော်တယ်မှာဆိုတော့ဟင်းသာရွှေရှင်နင်းတို့ဘာလို့လဲရှင်မင်းဆိုတော့လေအဲ့ဒါအမှန်တကောင်းဟမ်ပေါက်တာပေါ့နေရာလည်းပူနေရာလည်းကြမ်းရှင်တို့အလုံးမနာနုညံ့တဲ့ပုဂ္ဂိုလ်သားတွေမျိုးကသားတွေခြေဘွားတွေဟာအကုန်လုံးအဖူတွေပေါက်အနာတွေပေါက်ပြီးအဲ့ဒါဟိုမန်းရည်လုံးတွေပေါ့နော်တို့ရောရေကြည်ဘူးတွေပေါက်ကွဲပေါက်ကွဲပြီးတလုံးပေါက်လိုက်တလုံးကွဲလိုက်နေဒုက္ခဝေဒနာကြီးစွာဖြစ်လက်ရုံတွေအဲ့ဒါတက်ခတ်မိုးရတဲကိုထိုးပြီးအပန်းဖြစ်နားနေကြတာပုဂ္ဂိုလ်သားတွေမျိုးကသားလည်းခကြီးမှမဖဲပြီးတော့တက်ပင်ရင်တစ်ခုမှထိုင်းပြီးတော့နေတယ်သူလည်းသူမှလဲလဲမအောင်နွားလဲမအောင်ပါအမောင်လူကြီးလာတာဆိုတော့တက်ပင်ရင်မှထိုင်းခဏချောင်းနဲ့လာတာလေအာရရခုခေတ်မှာတိုးတက်ပါတော့ဟိုတုန်းကတရုတ်ပြည်ကနေပြီးတော့ဗုဒ္ဓဘာသာဗုဒ္ဓတရားကိုသင်ကြားတဲ့တရုတ်ရဟန်းတော်တွေဟာဒီတိဗက်ဒေသမွန်ဂိုဒေသတွေကိုဖြတ်ပြီးတော့ရေခဲပြည်ဒေသကြီးတွေဖြတ်ပြီးတော့နှင်းတော်ကြီးတွေဖြတ်ပြီးတော့အိန္ဒိယနိုင်ငံကိုရောက်အောင်လာကြဆိုလူတွေအများကြီးလာတာလားတုန်းကဒါပေမဲ့လမ်းမှာပေကြအများကြီးပဲတော်ရင်တပါးနှစ်ပါးပဲအိန္ဒိယနိုင်ငံရောက်တယ်ဗုဒ္ဓတရားတော့အိန္ဒိယနိုင်ငံမှာထွန်းကားတော့အဲ့တုန်းကနော်ချို့ကြလဲအိန္ဒိယနိုင်ငံရောက်မှအဘူဒါမခန္ဓာလို့သိတာလည်းရှိသူတို့အေရဒေသလာတယ်အားကြောင့်ဒါဆိုတော့နှင်းမုန်တိုင်းနဲ့မိပြီးသေးရလို့ရှိရလမ်းမှာတယုတ်ပြည်ရလားအဲ့လိုခက်ခက်ခက်သွားပြီးပညာသင်ရတာရှေ့ခက်ကအရင်တည်းတော့ကြာအခုခက်ကအဲ့လောက်လွယ်နေရနော်ကိုမသိဉင်မှပဲနော်ဒီကပညာသင်တဲ့ပုဂ္ဂိုလ်တွေပဲလို့ဟိုတော့
alla ordinò sa dove mi ha caina droli prima poco dare in mente alle era tua tua ro alle ore ne abbiamo le ci dovle ne prima vuoi un prima poco mi ci bu poco dare mio anabana zan wen za bi da za ma ra ma za bi da tu ya chen ko non zin na di a ra ma ko la tau tin da ba le ko na ka la alle ore ne tua နာနာဆန်းဖုံးမွေးစဉ်ရောက်တဲ့အခါပို့တဲ့မျိုးကောင်းသားဟာတပိတ်ကိုယူပြီးတော့ခဲပဲပေါ်စဉ်အပြစ်လူတန်းကြတယ်ဆုံးခံစားတယ်ပေါ့နော်အဲ့တော့လူသောဆောင်းကိုရန်ကမနှက်သေးလဲရန်ကပြော့တယ်လေရန်ကကြမ်းတဲ့ခါလေးကျတော့မာတဲ့ခါကျတခါတော့တဲတွေဘာတွေမပြောင်းတာလည်းရှိတယ်တဲ့ဒါပေမဲ့သူမငင်းပါဘူးတဲ့ပုဂ္ဂိုလ်သားတွေများကိုရောလို့ဆိုဘယ်လိုလဲဟမ်ပြောပါအာဆုံးချရလောက်ကတဲတွေကြီးပါကွာဘယ်လိုလဲဟမ်ဖေးရလည်းငရုတ်သီးဆိုင်တာကွာသွန်းတယ်လားဗျာပြောရကွာထမေးကျိုးတော့မလို့ဖြစ်နေပါဘူးဆံပြောတယ်တော့ဟိုမှာပါပါကရပြတာကြားတယ်မလားဆံပြောမတောင်းနိုင်ဘူးတဲ့ဝတ်စာကျူထားနေလူလို့တဲ့ဒီမှာပုဂ္ဂိုလ်သားတွေမင်းကိုကြည်စမ်းလို့ဟုတ်လားတခါလေးဆုံးတာဘာဖြစ်လဲမနှက်ဘူးတဲ့တခါလေးဘာဖြစ်နေလဲပြော့လုံးနေတခါလေးဆံကအင်မတန်တခါလေးတဲတွေမပြောင်းဘူးတခါလေးအင်မတန်ငန်းနေတခါလေးအင်မတန်ပော့တယ်တဲ့အဲ့ဒါပုဂ္ဂိုလ်သားတွေမင်းတရားဘယ်လိုပဲလူလူဘယ်လိုပဲလောင်းအောင်ရတဲ့ဥစ္စာကိုဖုံးပေးပြီးတော့အဲ့ဒါခကြီးဆက်ပြီးတော့ကြွလာတာသူလာတာလည်းပြစ်ဆန်တဲ့တော့ရတဲ့တာဖြစ်ရလာတယ်အဲ့လိုပဲလေလူတွေဆိုတော့တော့ဆိုတော့တဲ့တာမြေသာဆက်ပြုတ်မနေဘူးလို့မလားအလုံချမ်းလောက်ရတာဆိုတော့အလုံချမ်းလောက်တဲ့ပုံကတော့ပင်ပန်းတာဆိုတော့ဘာဆဆဝင်နေစားလို့ကောင်းတယ်တော်ပြင်းနေတယ်အင်းအဲ့ဒါလောင်းတဲ့ဥစ္စာနန်းတော်ဘဝနဲ့ဆင်းလာတဲ့ဘရင်နေချင်းညာချင်းစားနေတောင်းနေတာကိုတော့စဉ်းစားကြည့်ဘဝအစင်းကြီးဘယ်လောက်ပြောင်းလဲတော့ဘာမလို့ကိုစီရတဲ့ကောတော့အဲ့ဒါသာသနာတော့သာသနာအလုပ်လုပ်ရဖို့ဆိုအဓိကပဲကောဝိုင်းရစရာရှစ်တော့ဆန္ဒဖြစ်အောင်ဖြည့်စင်းရမှာပဲဒါအရှိရဖះစားကြည့်တဲ့တော်ကောင်းနဲ့ရှစ်တော်ကောင်းနဲ့ဒါဒီလိုပဲနေသွားဒီမှာလည်းပဲအဲ့လိုဝင်ရဖို့ပြီးတော့တာဝတိပြည်ကို192ဥစနာထပ်မှာတာဝတိပြည်ကိုခကြီးပေါက်ပြီးတော့လာမြတ်စွာဘုရားတာဝတိပြည်ဇေရုံကြောင်းလိုက်တော့မှရှိတယ်အဲ့ချင်းဒါရင်ပုဂ္ဂုသာရိယာအဲ့ဒီလဲတဲ့ခကြီးကုန်းတဲ့ခကြီးလဲနောက်ကလိုက်လာတာသူကဒါပေမဲ့သူ့ကိုတောင်းလာပို့လိုက်တဲ့ဘရင်ကဗိမိသာရမင်းနော်အဲ့ဒါကိုမှတ်မိတယ်။ဗိမိသာရမင်းဗိမိသာရမင်းကသူ့စီကိုပို့လိုက်တာ။အဲရဏတော်မသုံးလောက်ပို့လိုက်တာမဟုတ်လား။အကြောင်းနာဝါရှိတဲ့လူကသိရနော်။ပို့လိုက်တာကသူကသူသိတာဗိမိသာရမင်းကြီးဘယ်လိုဗိမိသာရမင်းကြီးတိုင်းပြည်မှာဖျားရှိလိမ့်မယ်သူအဲ့လိုထင်တာ။တာဝတိမှာဖျားရှိတာသူမသိဘူး။ဗိမိသာရစီကိုသွား။ဗိမိသာရစီကိုသွားတာ။တကယ်တော့အဲဇေရုံကိုကြောင်းတိုင်းလာလေးကနေလှဲတွေကဖြတ်ပြီးတော့မောင်းလာတာ။အဲဇေရုံကြောင်းတိုင်းထဲကသူကမဝင်မိဘူး။မေးလည်းမမေးဘူးဖျားကိုလည်းယူသေးတဲ့သဘောနဲ့တူပါတယ်ကြည့်ရတယ်။သက်သွားပြန်တဲ့ယုသေလာတော့ကြလာမှာဗိမန္တရာမင်းကြီးတောင်းလာတဲ့ရင်ကြောင့်လာကောင်အိကျောင်းနှစ်ပါးကြောင့်မမေးပဲနဲ့တဲ့။ဘာရပါလဲချက်ပြောင်းမစင်အမျိုးကောင်းသားလားတခြားလို့တခြားစိတ်မရှိပဲနဲ့မြတ်စွာဘုရားကနှလုံးသွင်းဖခင်နဲ့ကျွန်းတဲ့သရတရားယုသေကမ်းဆိုင်သူဖြစ်တော့ကြောင့်ဇေရုံကျောင်းနဲ့အနီးကနေဖြတ်လာပြီးတော့ဇေရုံကျောင်းနဲ့မှာဖခင်တရင်သုံးတယ်ဆိုတာသူမေးဖို့ကြံစိတ်တော့မဖြစ်မိဘူး။အာယုံတစ်ပါးစိတ်မသွားဘူးဖခင်အာယုံတစ်ခုပဲသူ့မှာရှိတယ်။ဘလို့ကြည့်နေစရာကောင်းလဲ။နော်။ကတော့စိတ်တွေပဲရမယ်။အမလေးမနဲ့နဲ့ညက်နေကိုမတူဘူး။ရောက်ဒီရောက်မတူဘူးမလား။အာမနက်ခင်းတော့တမျိုးစိတ်ကူးလိုက်တာပဲဘယ်လိုလဲတော့အော်ငါညနေကျရင်တော့စာလေးပြန်အောင်ပါညနေကျတော့တမျိုးစိတ်ကူးစားရဘယ်လိုတော့ညကျရင်တော့အိမ်အောင်ပါစေဘရောက်ဒီရောက်ဟမ်ဘုရားတဲ့မင်းတရားကဘာဖြစ်တယ်ဖခင်ကူစားရင်သူစိတ်ကရောက်နေတာတဲ့နော်190နဲ့နှစ်ယူဇနာရောက်လာတဲ့ခကြီးတစ်ချောင်းတော့ဖခင်ကူစားဆိုတော့စိတ်ကအာရုံပြုတ်နေတာတဲ့တခြားအာရုံမရှိဘူးတဲ့တမာတိရလည်းအမနာကောင်းတယ်သရတရားလည်းအမနာကောင်းတယ်ပြရတော့ဘုရားသာသနာတော်ဆိုတာအဲ့ဒါပဲနော်ကိုတော်တို့အာယုံများလို့မရဘူးအာယုံများရင်ကိုယ့်အလုပ်ကမအောင်မြင်တော့ဒါကိုတော်တို့ကြီးတဲ့ခါကျတော့ကိုယ်ရွေးတဲ့လမ်းပေါ့လေကိုယ့်ကိုယ်ရွေးပေါ့ကိုကဒါတင်တဲ့ရွယ်ကတော့လုံးဝအာယုံများလို့မရအာယုံများရင်စင်များတို့လိုချင်တဲ့အောင်မြင်မှုကမရှိတော့အာယုံများရင်မရှိတော့ပြက်စီးသွားပြရတော့စာရင်သားငယ်ရွယ်တဲ့အတန်းနေစဉ်အများဖြင့်ခုခေတ်တက်ကြီးတဲ့အနေထားနဲ့ဆိုသိစမပြေဘူးကတက်ကြီးတဲ့အတန်းကြီးတွေပဲအဆင်ပြေတော့စာဝါစုံတယ်လေပါတော့ရကောင်းငယ်တဲ့ဟာတွေကဆက်မပြေဘူးဘာလို့လဲကြက်ကြက်မဲ့မဲ့ထင်းထင်းနဲ့ဆရာသမားကနဲတယ်သူတို့ကသူကလည်းဟိုဆရာဝန်ကြီးတွေမရှိတာမို့ရှိတယ်အဲဆရာဝန်ကြီးတွေကလည်းအတန်းကြီးတွေကြီးတဲ့ပုံကိုတွေချာတင်ရတဲ့ခါကျတော့သူတို့အောက်တန်းတွေကိုအနည်းငယ်မကိုင်းနိုင်ဘူးထင်းထင်းပြီအာရုံမများဘူးလို့လည်းပြောတာနော်ဒီမှာလည်းပဲအဲဒါသာသနာမှာလုံးလုံးကြတဲ့ခါကျတော့ရွေးဟုတ်လဲအဲ့ဒါခုငယ်လက်ကြီးအောင်နေသလားအဓိကငယ်ကနေသာသနာမှာနေခဲ့လို့မန္တလေးမှာငယ်တဲ့နေခဲ့မှသူမလွယ်တာပါသူကအာရုံစားရတာများတော့နိအဲ့ဒါအဆင်ပြေသွားတယ်သူကအဲ့ဒါလက်တန်းတစ်နှစ်ဘယ်ကြီးမှနေခဲ့အဲ့ဘယ်တိမ်းမှာအာကုံစားတဲ့ကုံလားကုံတဲ့ခါကျတော့ဒီမန္တလေးရောက်တာဒီကအာကုံစားကျက်စရာမရှိတော့ဘူးမလို့တော့စာဝတ်တက်အောင်ပဲဒီကစာဝတ်ပဲတက်စာကြည့်ရတာပဲလို့
ဒီမှာလည်းပုဂ္ဂိုလ်သားတွေမင်းတရားသူ့ရဲ့ရည်ရွယ်ချက်အတိုင်းဒါတို့ကနေယူပြတာပါသူ့ရဲ့တမာတိကောင်းမှုပြတယ်192ယုဒနာခကြီးတလျှောက်လုံးဖခင်အကြောင်းမရုပ်တော်သူစိတ်ကူးစကားပြောဝဲစိတ်ကူးကိုသူမရခဲ့ဆုံးလည်းပဲလောင်းတဲ့ဥစ္စာစားတာပဲပြောလည်းမပြောငန်လည်းမပြောမာလည်းမပြောသဲပါလည်းမပြောမသဲလည်းမပြောင်းမှုတဲ့ဆာမှာပြောတာခါသဲလည်းမစင်ပါဘူးတဲ့ပြောတခါပြောမန်းဟလာမာတခါမာငန်တခါငန်းပေါ်တခါပေါ့အဲ့လိုဖြစ်ပါတယ်တဲ့ဆုံးကလည်းတဲ့စိတ်ပါမကူးနောက်မှနံပါတ်နဲ့ဗမိသာရမင်းတရားရသံပန္နာတောင်းလာပို့ရမှာလားဣဒာတထာကတော့လောကေဥပ္ပဇ္ဇတိဒီလောကမှာဖျားပွင့်တော်မူစေဖြစ်သည်အစရှိသောအဖြစ်ဖျားရှင်ရာဇုံမြင့်နဲ့ပွင့်တော်မူတကက်တဲ့အိဗယ်ထင်မှတ်ရတော့လာပြေဖို့အပ်ပါတယ်လောကကြီးမှာဖျားပွင့်နေတယ်လို့ပဲသွားလိုက်ပြောလိုက်တာဖျားဘယ်မှာရှိတဲ့သာသူထက်ပြီးတော့မရေးလိုက်ဘူးဟုတ်လားအဲ့ဒါကြောင့်လည်းပဲသွားလောကကြီးမှာဖျားရှိတယ်သူမသိဘူးဇေရုံကျောင်းတဲ့အနီးပါမှာကတ်ရစ်သွားတော့လည်းပဲမြတ်စွာဘုရားကမမင်းမီပဲနဲ့ရာဇုံပြရနေဘယ်လောက်လဲ45ယုဇနာအထက်မှာအဲ့ဒါတော့ဒီပြန်နဲ့အထက်45ယုဇနာအထက်မှာရှိတဲ့ရာဇဂိုပြည်ကိုရောက်ပြီးတော့လာခဲ့ပါတယ်။ဘလောက်ရမလားလဲ။တာဝတိကနေ45ယုဇနာအထက်မှာရှိတဲ့ရာဇဂိုပြည်ကိုသူခကြီးကြော်ပြီးတော့ထွက်သွား။မှန်းကြည့်လေဆင်များတို့။သူပုဂ္ဂိုလ်သားဒီမင်းကြီးရဲ့မြို့တော်ကနေသူထွက်လိုက်တာဘလောက်လဲ။192ယုဇနာ။အဲ့ဒါကဘလောက်ကြော်ပါလဲ။45ယုဇနာသူကြော်ပြီးတော့သွားတာ။45ယုဇနာအဲ့ဒါဘလောက်ဖြစ်သွားဟမ်ယုဒနာတရားကြောမလားယုဒနာတရားကြောကြောသူခရီးအဲ့ဒါနှစ်ခုပေါင်းမှသူယုဒနာ230နဲ့9ယုဒနာရှိတယ်သူကခရီးက239ယုဒနာခရီးကိုဖရာအာယုံတစ်ခုတည်းထားပြီးတော့လာပြီးတော့မှန်းကြည့်တယ်ရန်ကုန်ကနေပြီးတော့အထက်ဟိုချင်းပြည်နယ်လောက်ထိအောင်တော့မှရှိတော့တယ်လို့နော်အဝေးကြီးတယ်နော်ချင်းပြည်နယ်ဟမ်ပြောတရားသွားမှသူရှမ်းပြည်နယ်ရှေ့ပြားလောက်ရှိလောက်ကဲကိုရင်တရားကျနာပြတော့ရွာပြားကျနာမလားဘယ်တလုံးပြလိုက်မယ်ကတော့သွားမလားဟမ်ကြီးလို့ရတော့ကောင်းဖះအောင်ကဒီမဲ့ပုဂ္ဂိုလ်တွေမင်းရှင်းမရင်ဖြစ်ကြတာမှာကတော့ဒီမဲ့ခြေချမ်းလက်ကျင်းနဲ့ကတော့ဘာပါဖြစ်တာလိုက်မယ်ဟိုကမင်းနုနယ်တဲ့ပုဂ္ဂိုလ်နော်လမ်းမှာအနာတွေလည်းဖြစ်တဲ့ဆုံးဆုံးရလည်းဘာဖြစ်လဲရတာစားရတာပဲတဲ့ကဲတပည့်လုံးပြလိုက်မယ်သွားရတယ်သွားရဟမ်ဟောခြေချင်းချတာပြနော်ကျင်းချလာတပိတ်ကအားကတကယ်အားကိုးလောက်တယ်မဟုတ်အားမကိုးလောက်ဘူးအဲ့ဒါဇေယျပြိုင်ငတ်ပြီးမှအဲ့ဒါတော့ဘာလို့လဲတပိတ်ဇေယျပြိုင်ငတ်ပြီးတော့မရဘူးအဲ့ဒါဇေယျပြိုင်စားလို့မရဘူးစားလို့မရရင်သွားလို့လည်းမရတော့ဘူးဘယ်ပိုင်စားရသလဲစားလို့ရတယ်နဲ့သွားထိုင်ကြလေစားလို့ရတယ်နဲ့သွားထိုင်ကြပဲကိုယ်စားဘိုင်ဝါနေရောစားနေစားရင်သွားရစားကိုမစားတော့ဘယ်မှမသွားနိုင်ဘူးအဲ့ဒါပုဂ္ဂိုလ်သားတွေမြင်ရလဲပဲအရာရန်ဝယ်ရန်ဝယ်ပြီးတော့အရာယူဇနာ130နဲ့မှတပြည့်တော့ခုနှစ်ယူဇနာခကြီးလုံးဝပြီးတော့ရာဇဝပြီးကိုရောက်ချသွားအဲ့လိုသွားရင်လည်းပုဂ္ဂိုလ်သားတွေမျိုးသားနေဝင်စားအချင်းကိုရာဇဝပြီးကိုရောက်ဗိမိသာရမင်းရဲ့သုံးလားတရင်ရတာကမြတ်စွာဘုရားရာဇဝပြီးမှာတရင်သုံးနေပြီးမူရလို့ထင်သွားကြလားကရာဇဝပြီးကျောင်းသားတွေကများတာကျောင်းနေရတာ78ကျောင်းသားကြီး78ရရှိတယ်လို့စားမှရှိတွေ့မြင်ရတော့လူများတို့လည်းဘယ်ကျောင်းသားမြတ်စွာဘုရားတရင်သုံးတယ်လဲလို့ရှောက်မေးတော့လူတွေကအရှင်မင်းအခုဘဲကားကြွလာတာတော့လူတွေကလိုက်မေးတာတကားတော့တကားတော့ရာဇူးမှာကြောင်းလိုက်တရားအများကြီးဘဲကြောင်းမှမသိဘူးပေါ့နော်အဲ့ဒါဖခင်ဘဲကြောင်းနေကြလဲသူမေးတာအရှင်မင်းကဘဲကားလာတာတော့ဘဲကားကြွလာတာတော့မေးတဲ့ရာဇူးပြည့်နဲ့မြောက်ရက်ကလာခဲ့ပါတယ်လူများအရှင်မင်းခကြီးတော်လွန်လာခဲ့ပေါ့ဘာသာလားဟာလာဘယ်လိုဖြစ်လာလွန်သွားပြီဟုတ်လားခိတ်ဆုံးကလွန်သွားပြီသူကအရှင်လွန်သွားပြီလာတာရသော်ပြရအရှင်မြတ်ကြွလာခဲ့တဲ့လမ်းမှာရာဇဂိုကြီးမှာ45ယုဒနာအထက်မြောက်ရက်တဲ့45ယုဒနာအထက်တာဝတိပြီးမှသတင်းသုံးပြီးတော့နေတော်မူဆဲဖြစ်တယ်လို့ပြောတာပုဂ္ဂိုလ်သားတဲ့မျိုးကောင်းသားလည်းပဲ။အော်ငါအချင်းကလွန်သွားပြီ။အခုတော့ညာကြီးဆိုတော့သွားဝရအချင်းမဟုတ်တော့မနှက်ဖန်ကမှသွားမှာပဲ။ဖခင်ထာမအကြောင်းမသွားနိုင်တော့ဘူး။ဒီနေ့တညတဲခုံမယ်သူ။ရာဇဂိုပြီးရာဇဂိုပြင်းနဲ့အဲ့နေပြင်းလဲအဲ့ဒါနတ်ပြန်မိုးတော့ရောက်တော့ခါမှာဖခင်ထာငါသွားတော့မယ်ဆိုပြီးတော့ကြံစီပြီးတော့လူများကအမောင်တို့ဒါစင်ငါဖရာစီဖရာစီအရောက်တော့တောက်ထိသွားဖို့လည်းပဲအရှင်ကမရှိတော့ဒီရာဇဂိုကြီးမှာနေဝင်မရောက်လာတဲ့ရဟန်းတန်ခါတဲ့အရှင်ကြီးတကတဲခိုးပြီးရနေရဘယ်မှာရှိသလဲအရှင်မရအိုးထိန်တယ်ရတဲကလေးရှိပါတယ်အိုးထိန်တယ်ဆိုတော့အိုးဖုတ်တဲ့နေရာပဲကောက်ရိုးတွေရောအမိုက်တွေရောရှွန့်တွေရောရှိတယ်နော်အိုးဖုတ်တာရှွန့်နေဖို့ရမလားမြင်မှုသလားမြင်မှုသလားအိုးဖုတ်တာဖုတ်တာမြင်မှုသလားအိုးအိုးအိုးဖုတ်တာအိုးဖုတ်တာမြင်မှုသလားရှွန့်တယ်လေမင်းနဲ့ဖောက်ရတာပြကြတော့အိုးလေအိုးလေအိုးလေမြင်မှုသလားကဲလို့တာလား
်ရှားပြုတ်ပြုတ်နေဝင်သွားရလားရတဲ့ရန်ကြဘယ်မှာတက်ခုတ်တယ်အိုးထင်းတယ်တဲမှာနေကြပါတယ်တဲကုတ်ကလေးမှာနေကြပါတယ်တဲကြီးမဟုတ်တက်ကုတ်ကလေးနော်သူအလုတ်တက်အလုတ်ရုံရပြောဒီမှာဆိုနွားနွားချန်တဲလေးလို့အဲ့ဒါလေးထရန်လေးကာထားတာဒါပဲစင်းနေချန်လာတဲတဲတဲရန်အဲအဲ့ဒါအဲ့ဒါမျိုးလို့ပဲဘာမှကြီးကြီးမဟုတ်ဘူးအိုးလုတ်တဲ့နေရာအိမ်နဲ့တွေ့ရလို့လို့မရဘူးအိမ်နဲ့တက်လဲအိမ်နဲ့ညက်ပါကောင်မအောင်ဆွန့်နေတဲ့ရေနဲ့လို့ရအောင်သူကကြတာသူကအိမ်နားမှာပဲအပိနားမှာအဲ့တော့အလုတ်အလုတ်ပါတဲ့ခါအဲ့တဲတဲ့နည်းနည်းကျဲလို့နေမှာပေါ့အဲ့တဲတွေလာတာကတဲတာနေမှာပေါ့အိုးရင်းတဲ့တဲလေးတညက်တဲခေါ်ရင်နေသူပါစံအိုးထင်းတဲ့တဲကိုတောင်တဲကိုလို့မတညက်တဲခေါ်ဝင်ပြီးတော့ထိုင်တယ်မြတ်စွာဘုရားရှင်လည်းပဲအဲ့ဒါအဲ့နေပုဂ္ဂုတာတိသွားပုဂ္ဂုတာတိအဲ့ရောက်တောင်ထိပ်ပြင်းနာဖြစ်သွားတယ်အဲ့မနှက်ခင်းတဲ့ဖခင်ကမြင်မိကြတယ်ကြောင်းတယ်မြတ်စွာဘုရားနန္ဒမုဒ္ဒရာကတတလောကကြီးကိုကြည့်တော့ပုဂ္ဂုတာတဲ့မျိုးကောင်းသားကိုမြင်တယ်ဒီမျိုးကောင်းသားကသူ့တငယ်ဗိမိတာရာမင်းကပို့တာတဲ့တုံးလုံးယူပြီးတော့ယူသနာ130နဲ့ခွန်ယူဇနာခရီးကိုကြောပြီးတော့တက္ကသိုလ်ပြည်ကိုတက္ကသိုလ်ပြည်နယ်ကြီးတစ်ခုလုံးတိုင်းပြည်ကြီးတစ်ခုလုံးရရဆွံ့မြဘရင်ဖြစ်ကိုဆွံ့လွတ်ပြီးတော့ရဟန်းပြည်ပြီးတော့အဲ့ဒါယူဇနာ192ယူဇနာလုံးမြ45ယူဇနာခရီးလုံးသွားပြီးတော့ဂျင်းနေရာယူပြီးကိုရောက်လိုက်မယ်ငါဖျက်မသွားခက်လျင်အောက်ဖို့သုံးပါမရရှာမသိရှာပဲနဲ့တညတာနေပြီးလင်သေရမယ်ကိုယ်အားကိုရမယ်သေရရှာလိုက်မယ်တောက်ထိပ်ပြီးသူမရောက်တော့ဘူးဟုတ်လားသူကသွားမယ်လို့စိတ်ကူးတယ်ပဲအဲ့ညာသူတွေမှာတဲ့ဖျက်ကမြင်တယ်ငါဖျားသွားပြီတော့အောက်ရိယာသုံးပါတဲ့ငါတရားဟောမှပဲဆိုပြီးတော့အဲ့ဒါမြတ်စွာဘုရားကဝိနည်းတရားတော်ကတနာရှိမြောက်ဖို့ရန်ကဘာတဲ့ညာကာလပါတာပါရမီတော်ဖြစ်ခြင်းလေပြီလေတဲ့ညာဘာတဲ့ငါဘရားတို့မြို့ကောင်းသားတနာရှိမြောက်တော်မူပဲကျန်စင်ခြင်းပြီးတော့နန္ဒဆောသောအောင်ကိုလည်းတော့တင်ရန်ပေါင်းချန်တဲ့တောင်းထိပ်ပြီးတဲ့ဆုံးခံကြွနေလောကဆုံးခံကြမှာဖဲကြွတော်မူခဲ့ပဲကာနာဝတိတိုက်တော်မူတမောရှိမြောက်အပန်းဖေနာဆုံးစားပြီးတော့ဖျားခဏနာအမျိုးအားသည်ငါဖျားနဲ့ဆက်လို့သာဖျားကိုအင်မတန်ရိုးသေးလေးစားတဲ့အတွက်တချို့နေရာမှာတိတ်ခါဖို့မလိုအပ်ဘူးနော်ဒီမျိုးသိလားတိတ်ခါဖို့ပဲမရှိတော့လဲမြတ်စွာဘုရားသာသနာတော်မှာကိုကနေတဲ့တောင်ဖျားရဲ့မှာမူမြတ်စွာဘုရားအလိုဆန္ဒဖျားရဲ့တရားတော်ကိုကြည့်ပြီးတော့နေရတာမျိုးဟုတ်လားဒီပုဂ္ဂိုလ်သားရဲ့မျိုးကောင်းသားသည်ဖဏတ်မဆွေးဘူးဖြီမဆောင်ဘူးအချံရံပြိတ္တခေါ်မလာဘူးတိတ်ခါဖို့မှာဆံရံပြိတ္တမခေါ်ရဘူးလို့ပါလားမပါဘူးမလားမပါဘူးလားခေါ်ရင်ခေါ်လာလို့ရတယ်မလားတကယ်ကပိယတရားလုံးငါတော့လိုက်ခဲ့ကွာလမ်းဆုံးချက်ကြရဟုတ်လားအဲ့မလဲရည်တော့လိုက်ခဲ့ကွာစဘာဆယ်ရင်လောက်တင်ပြီးတော့ဟမ်ဒါလားဆုံးချက်တက္ကမရနေတော့လိုက်ခဲ့ကွာကျွန်တော်နေရဆုံးချက်စားရဟုတ်လားဆုံးချက်စားပြုတ်စားပြည့်အချောက်ချာပြည့်တင်စီဆန်းဆဲစားအကုန်လုံးအပြည့်တင်ပြီးတော့လိုက်ခဲ့အဲ့လိုဆက်ဆက်ခံရအောင်ရရရရရင်လိုက်မှာပဲလေလိုက်မယ်လို့ရှိမှာပဲနော်ဟိုမှာဟိုမှာသူ့တယောက်ထက်သွားလို့တော့မှလူတွေကဒါဆိုဆိုရင်ပူပန်းနေကြဝမ်းနေနေကြစိတ်မကောင်းဖြစ်နေကြသူစားညာနဲ့မြန်သွားလို့ရှိရင်ကြွကြွအခုကြွလို့ပြောမှာနော်ဘူးမတားဘူးမတော်နေအဲ့လောက်ချက်တာအဲ့လောက်ချက်တာလက်ချင်မတော်နဲ့ကိုဟာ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 တလေထမင်းတလေဆုံးကိုစားလာတယ်ဖခင်အောင်တဲ့သဘောမှာအဲ့လိုဖြစ်နေပြည့်တဲ့သဘောမှာသူအဲ့လိုဖြစ်နေတာမစားနိုင်ဘူးဒါပေမဲ့လို့ငါဟာအကြီးဆုံးရည်မှန်ချက်တပ်ပညုတညာတော်ရောက်ဖခင်ဖြစ်ဖို့ရည်ရွယ်ပြီးတော့ငါတောထွက်လာဒီအစားအာဟာရဟိုဆိုအကြောင်းနဲ့ငါလုံကပျက်စီးစရာအကြောင်းမရှိဘူးကိုကကိုလိုချင်တဲ့အောင်မြင်မှုကကြီးကျယ်တယ်ဆိုလို့ချင်းလမ်းမှာတွေ့ရအခက်ခဲဆိုတာအသိမွှားလို့သဘောထားရတယ်ဒါတို့ရည်တွေ့ပြီးတော့ဟိုဟာဖြစ်တယ်ဒီဟာဖြစ်တယ်ပြောနေလို့တော့မဖြစ်ဘူးဟုတ်လားအာပြင်းစရာကောင်းလိုက်တာယွန်စရာကောင်းလိုက်တာဘာဖြစ်တယ်ညာဖြစ်တယ်စိတ်ဆင်းရဲလိုက်တာစိတ်ချမ်းသာလိုက်တာဘာတင်ညာတွေပြောနေလို့မဖြစ်ဘူးဖခင်အောင်အဲ့တုန်းကဘယ်လိုဖြစ်နေပန္နဝတောင်ထိုင်မှာသူရာဇဝင်နဲ့ဆုံးခံဆုံးခံလို့ဆုံးရတဲ့ဆုံးနေရဇကွဲဆုံးလဲပါတယ်နီတာလဲပါတယ်ဖြူတာလဲပါတယ်ကြောင်တာလဲပါတယ်ကြာတာလဲပါတယ်အဆုံးပဲအဲ့ဒါအဲ့ဒီဥစားတွေကိုသူတပိတ်ကိုဖွင့်လဲကြည့်လိုက်ရောစားခြင်းစိတ်မဖြစ်ဘူးလေတွေတက်ပြီးတော့ဘာဖြစ်တာအာညင်းနေတဲ့သူစိတ်ထဲမှာကိုရောနားလာမယ်အာညင်းတာနော်အဲ့မလို့ဖရားလောင်းကသူ့ရဲ့စိတ်ကိုချိုးနှိမ်ပြီးတော့အဲ့ဒါကိုရအောင်စားရတယ်။ပါပါလား။ကိုရောလို့စားနိုင်ပါမလားလို့။ကိုစားခြင်းနဲ့လုံးဝမရှိတဲ့ဥစ္စာကိုရအောင်စားနိုင်ပါ့မလား။ဟုတ်တယ်လားစားနိုင်လား။ညစားနိုင်။ဘာနာရောဆိုတော့အဲ့ဒါပဲနော်။ဘာနာရောဥစ္စာတီထောင်တဲ့မြတ်စွာဘုရားနဲ့ဘာနာကျင်းတဲ့ဒီမှာဖရားရဲ့တပည့်ပုဂ္ဂိုလ်သားတွေမင်းတရားတို့ရဲ့ရဟန်းပြုပုံတွေကိုရောလို့ဘယ်လောက်များအောင်ချီးမွမ်းကြအောင်လဲ။ကိုရောလို့တပည့်တို့အဲ့လောက်မဆင်းရသေးပါဘူးတခါမှ။ဟုတ်တယ်မလား။မှန်ပါ။အဲ့လောက်တခါမှမဆင်းရသေးပါဘူး။ဟုတ်မလား။အနာတတ္တိရှိတဲ့ပုဂ္ဂိုလ်ရဲ့အရာတရားတရားရှိတဲ့ပုဂ္ဂိုလ်ရဲ့အရာတရားတရားညံ့ဖျင်းတဲ့ပုဂ္ဂိုလ်ရဲ့အရာမဟုတ်ဘူးဘုံကနေပါတဲ့ပုဂ္ဂိုလ်ရဲ့အရာမဟုတ်ဘူးတရားတရားညံ့ဖျင်းတဲ့ပုဂ္ဂိုလ်ရဲ့အရာမဟုတ်ဘူးဒါနာဓမ္မသာနာပြုဟိုနေခြင်းသလိုသင်္ကန်းဝယ်ရံဝယ်ပြီးနေခြင်းသလိုနေတဲ့ပုဂ္ဂိုလ်ကိုရတာမဟုတ်ဘူးနော်အဲ့လိုပုဂ္ဂိုလ်ရဲ့တရားတရားမရှိတဲ့ပုဂ္ဂိုလ်အဲ့ဒါလူကနေနေတယ်ဘယ်သူမှနေနေတယ်ဟုတ်လားလွယ်တယ်
time တကယ်သာသနာပြုနေတဲ့ပုဂ္ဂိုလ်ဖရဲအလိုကြနေနေတဲ့ပုဂ္ဂိုလ်ဆိုတာဘုံငံကြီးမှာပြီးသရတရားရှိတဲ့ပုဂ္ဂိုလ်ရဲ့အကြပြုနိုင်ခဲ့တယ်ဒါလည်းပပစတိယဘာဝထုံလာပါရဟဖြစ်ကရခဲ့တယ်ပြုနိုင်ခဲ့တယ်အမြဲတမ်းခဲနေတယ်လို့ပဲလွယ်တယ်လို့မပြောဘူးဘုရားနော်ဘုန်းကြီးဝဲရတာလွယ်တယ်လို့ဘုရားမပြောဘူးသင်္ကန်းဝဲရတော့ကတော့လွယ်တယ်လေတကယ်သာသနာပြုနိုင်မှုဖရဲအလိုတော်ကြဖြစ်အောင်နေဖို့ကြတော့ခဲရင်မလွယ်မလွယ်ဘူးဝတ်တဲ့ချင်းတော့လွယ်ဟုတ်ဝဲရုံလာလွယ်တယ်တင်ငယ်လဲရလွယ်နော်သာသနာတော်သာသာသနာခုထုံးလို့ပြီးတော့စီဝါရေးလို့ဖို့မဟုတ်ဘူးပညာသင်ဖို့လည်းမဟုတ်ဘူးတချို့ကသာသနာတော်သင်ကားကိုအသုံးချပြီးတော့ပညာသင်တယ်ဘာပြောချင်တာကတော့အတန်းပညာသင်တာကိုပြောချင်တာနော်နားတယ်လားတချို့ကဘုန်းကြီးဖို့ယူရချက်မရှိဘူးလူဝနဲ့တန်းပညာသင်မယ်ဆိုရင်မိဘကမထောက်ပံ့နိုင်တာတချို့ဝိုင်းရေးကိစ္စခက်ခဲရှိတာတချို့နောက်ပြတော့နေစေစားစေကြီးတာတချို့မျိုးရဆိုတော့လေနောက်ကိုယ့်ရတဲ့တမမတင်ငင်လို့မပြေလွာနေရတာပညာသင်ဖို့ဖြစ်နေတာအဲ့လိုအကြောင်းအကြောင်းတချို့သင်ကားဝတ်ပြီးတော့ပညာသင်တယ်တချို့ဖောင်တော်ဥပဒေတော်မှာရှိတယ်ခရစ်စတန်တွေတချို့ကိုတော်တွေကခရစ်စတန်တွေသင်္ဃဝတ်ပြီးတော့စွန့်ခံစားပြီးတော့စာသင်နေတာဟမ်တိုင်းသားတွေလေဘာလို့မျိုးရမလဲအစုံမဲ့တို့ကအာကိုရင်လူထွက်ပြီးတော့တို့သူကြောင့်ခရစ်စတန်ပြန်ဖြစ်သွားတာဒီမှာလည်းဖခင်ကရောင်းလို့ဖခင်ကတော့တဲ့ကောင်းနေဟုတ်ချင်မှာဘူးဖခင်ကကြောက်ရင်မှာကတော့သင်္ဃဝတ်ထားတာပဲစီကအားရပါဘူးသာသနာအသုံးချပြီးတော့တို့ဘာလို့လဲပညာသင်တယ်မို့လားတို့ပညာနဲ့သာသနာအသုံးချဒါကတော့ငရဲကြီးတယ်မလုပ်အောင်မှာအပြစ်လက်ကြည့်တာမှမလုပ်ပါဘူး။ဒါပေမဲ့သူတို့ဒါအသုံးချမှုလို့ပြောတာပါ။ပြောတော့တချို့ဆင်းရဲတဲ့နိုင်ငံ number တဲ့နိုင်ငံတွေမှာပညာသင်မှုရအခက်အခဲရှိတဲ့အတွက်ပညာသင်စေအဆင်မပြေတဲ့အတွက်ကြောင့်မလို့ဒီအောက်တန်းပညာရေးတွေကြတော့လေဒီပြောတန်းချောင်းပညာရေးအောက်တန်းပညာရေးတွေကြတော့သင်္ကန်းကိုသင်္ကန်းဝတ်ပြီးတော့သင်မယ်ဆိုရင်အကုန်ကြားစရာဘာမှမရှိတော့ဘူး။မလှူမတန်းမဲ့ဒါရမနဲ့သူကသူအဆင်ပြေတယ်လေအကုန်လုံးကနေရေးစားရေးဝယ်ရေးအကုန်အဆင်ပြေသွားတာ။အဲအထက်တန်းပညာရေးကတော့လိုတယ်လေ။ဒါပေမဲ့တက္ကသိုလ်တွေဘာလို့တက်မယ်ဆိုရင်တော့တချို့နိုင်ငံတွေဘာလို့တတိယလင်္ကာတွေဘာလို့ကြတယ်ဒီသင်္ကန်းဝတ်နဲ့တက္ကသိုလ်တက်လို့ရ။တက္ကသိုလ်ဒီလူတက္ကသိုလ်တွေမတက်လို့ရတာမျိုးရှိ။အဲ့ဒါတို့ကြတော့သိမကုန်းဖြစ်နိုင်ငံတွေကြတော့အဲ့လိုအထက်တန်းပညာရေးတွေတော့ထောက်ပံ့တာရှိအောက်ရှေ့ကပညာရေးတွေကဘာမှမကုန်းဆယ်တန်းအောင်အောင်သားပါစေဘာမှမကုန်းလူတွေကဆယ်တန်းအောင်ဖို့တော့မလွယ်ဘူးဘယ်လိုမှတော့ရှင်များလဲခုဒီဘက်ဆိုကြည့်၅တန်း၆တန်းနဲ့စာကျူရှင်ထားရတာဗျဆယ်တန်းဆိုရင်အဲ့ဒါကျူရှင်ဈေးကဟိုက၄၅၆သိန်းနေမှာခုရအောင်ရမလားရှင်တော့၄၅၆သိန်းခုကျောင်းပိတ်တာကြားနေမလွယ်ဘူးဘုန်းကြီးသင်္ဃဝတ်နဲ့သင်မှာဆိုသင်္ဃအသုံးချပြီးပညာသင်မှာဆိုလို့ရှင်ကြတာတွေကမရှိတော့ကိုညာစေကမရှိအဲ့ဒါကြွနေတာတို့ရောဟိုသာသနာတော်ကိုတချို့ကအသုံးချဖို့ရသင်္ကန်းဝတ်တာမျိုးပဲအဲ့လိုပုံကိုလည်းဘုန်းကန်ရှိတယ်လို့မဆိုနိုင်တယ်လို့သာသနာပြုတဲ့ပုံကိုလည်းပြောလို့မရဘူးသာသနာတို့ကသူတို့ဘဝတုတ်တက်မှုအတွက်သူတို့ပညာရေးတုတ်တက်ဖို့သူတို့ဘဝတက်လန်းအတွက်သာသနာတော်ကိုလေကားတဲ့တခုနဲ့သူတို့နင်းမြစ်သုံးပြတာသာသနာတော်အလင်းမြတ်တယ်မှုထားတာမဟုတ်ဘူးအလင်းမြတ်တယ်မှုထားတဲ့သူတော်ကောင်းတွေဘုန်းကန်ကြီးမားတဲ့ပုံကိုတွေရတာအဲ့ဒါဒီလိုတွေးရမယ်အဲ့ဒါသိခါဘူးဟာအာဘက်မှာမသိနေတာပဲလို့တွေးလို့မရဘူးเนาะအဲ့ဒါမြတ်စွာဘုရားအတူအားကြမြေတော်ကောင်းတွေအတူယူအားကြအဲ့ဒါဘုရားအောင်လည်းမြတ်စွာဘုရားလည်းပဲအဲ့ဒါငါ့ကိုဆင်နိုးတဲ့အတွက်ကြောင့်မလို့အဲ့ဒါပြုနိုင်ခဲ့တဲ့အမှုအမတန်ပြုခဲ့ခင်းရတဲ့အမှုဟိုသူပြုခဲ့တယ်ယူဇနာ138ယူဇနာကျယူဇနာတရားကျတက်ကဆိုပြုဆိုယူဇနာ138ယူဇနာကိုတခါတယ်ညနေတည့်ရေးပေးမဲ့ပုံကူတော်မှာအယုဆုံးပြီးတရားကိုလိမြမခေါ်ပဲနဲ့တကူဒီဒီထွက်လာခဲ့အဲ့လိုကြိုင်ဆင်ရှင်ပြီးတော့ရှင်သာရဲ့အဲ့ဒါမြတ်စွာဘုရားကိုတော်မြတ်လာရှင်သာရဲ့ဘုရားရှင်မမောက္ခလအနိဗ္ဗာန်လို့ကျရှင်အာနန္ဒာအစကြီးကမဟာသာဝကကြီးများတယ်မကတခြားတခြားသောဘဲတန်ငါမြအခါတပိတ်သင်ငါကံယူပါဥပထာကအလုပ်ကြီးတို့တဘာမှမခေါ်ဘဲနဲ့ဖရဲတဘာတဲ့ဘရားထွက်လာတယ်။တာဝတိတိယနဲ့ထွက်လာတယ်။ဘုဇုကိုဂုံပြူတဲ့အနေနဲ့ပုဂ္ဂိုလ်သားတွေယဟန်ဟာလားခဏပုဂ္ဂိုလ်သားတွေမင်းနဲ့ပုဂ္ဂိုလ်သားတွေယဟန်ကိုဂုံပြူချိမြောက်တဲ့အနေနဲ့မြတ်စွာဘုရားလည်းပဲတဘာတဲ့ထွက်လာ45ယူဇနာခရီး45ယူဇနာခရီးခရီးတဲ့ကတော်တော့တရားနဲ့ဖြူဖို့လောက်ရှိလောက်တယ်45ယူဇနာခရီးစင်ကတော်တော့သွားနိုင်သလားတပိတ်နဲ့ဟမ်ပကံညာဦးတော့ကတော့ကတော့အဲ့ဒါသွားလို့ရတယ်ဗျ55ဥစ္စာခရီးမရှိဘူးကွာရထားမသိကားမသိမဲ့လမ်းမှာရခါတယ်သွားနိုင်လို့ကားနဲ့တပြည့်တော့သွားတာဟုတ်ပကံညာဦးပဲရောက်တော့ဗာတညက်နေလောက်ပဲမောင်းရတာတပြည့်တော့သွားတော့ဟိုညက်နေ3နာရီလောက်သွားရတာမျိုးနော်ဟိုကြတော့ညရဟိုရောက်တာလေညမနိုင်တော့သွားဟို7နာရီခလောက်ဘာမှမကြောက်3နာရီလောက်ကြာတာအဲ့တော့မလမ်းရသေးတယ်နော်3နာရီလောက်ခရီးဆိုရင်ဒါတိုင်းမဝေးလောက်ပဲလားဒီမှာ55ဥစ္စာခရီးဖျားကြွလာတဲ့ဘာမှမပေါ့တပိနဲ့သင်္ကန်းနဲ့ကိုတော်ထီထီကြွလာလာပဲတပါတယ်အဲ့တော့ကြွတော့မလားကောင်းကင်တို့ပြန်တက်ပြီးတကိုးနဲ့ကြွမလားဘုရားဆိုတော့တကိုးနဲ့ပြန်နိုင်တယ်နော်ကြွမလားဘူးတဲ့ပုဂ္ဂိုလ်သားတွေအမျိုးကောင်းသားလည်းပဲဒါချီရင်ကြွတော့ငါဘုရားကိုရိုသေလင်းမြတ်တဲ့အနေနဲ့ဆင်းကြွလာငါလည်းပဲသူ့ကိုချီးမြှောက်တဲ့အနေနဲ့အဲ့ဒါဘယ်လိုကြွမလဲဆိုဖျားရလိုက်ပဲအဲ့ဒါဖဏလည်းဘုရားဆိုတာဖဏမစည်းဘူးဒါဘုရားဖဏစည်းတဲ့ထုံးစံမရှိဘူးတခါမှဖဏမစည်းဘူးဘုရားဘယ်လိုဖျားအားကြရင်ဖဏမစည်းနဲ့ရှင်းတော့ဆရာတော်ကြီးဒီအဲ့လိုတဲ့ဗျသိခါဘောအနေနဲ့ကတော့ရရထဖနာမစီရတာပေါ့နိသူစေတော်ဆရာတော်ကြီးတွေတို့ရဒီနနအနာကြောင့်ကန်တဲ့ကြောင့်ဆရာတော်ကြီးတို့မှတခမကြီးပြောတယ်ပေါမရခမလည်းပြောတာကြားဘဲကြွကြွဖနာမပါဘူးတဲ့ဖနာလည်းမစီဘူးတဲ့ဟာလည်းကြွလာ
พญาอาจ่ายเนาะพะนะไม่ซื้อเนาะพะนะพะนะไม่ซื้ออยู่แหละเบยตั๋วล่ะพะยาพะนะซื้อพะยาตั๋วพะนะซื้อเราท้องน่ะไม่ซื้อตะคามาไม่ซื้อพะยาจ้าแล้วไม่จ้ากูจ้าแล้วไม่จ้ากูพะยาพะนะดอกโลจ้าบ่ล่ะมึงฮะบ่ได้จ้ากูล่ะตะบိတ်ดอกโลติงงานดอกโลบ่จ้าพะยามาพะนะดอกโลไม่ซื้อกูเออทีดอกแล้วไม่ซื้อพะยาทีแล้วไม่ซ้อมกูหรอล่ะพะยามาอายุซ้นดอกโลณีซ้นดอกโลไม่ซื้อซ้อมอะไรตะถะไปปี้พะยาซ้นตะถะไปซะล่ะอันตะตะละซ้อมอะไรตะถะไปซ้อมขันซ้อมกะซิละซ้อมกะเปียซ้อมกะซายละซ้อมขันตะถะไปซะล่ะพะยาอ่าซ้อมแล้วอายุซ้นดอกณีซ้นดอกโลไม่ใช่กูพะนัดดอกทีดอกโลแล้วไม่ใช่กูพะยาอาจารย์พะยาแล้วอะจั่วละเด้บ่ชิลินตามมาชิลินน่ะจั่วดอกมุล่ะเมษาลักษณะจริงๆยางจิรอดิพ้นออกพี่รอพะยาอติเยรอพ้นออกพี่รอจั่วละเด้พะยาติรอพ้นตามันยันตะบ้าโลไปจั่วละบากงอติมาไม่ปะเมษาพะยาตะโกดิบาเลยปะละพะยาอติเยรอปะยินเนาะลูกดิอกงติหน่อยเนาะอะไม่ติอ่ะไม่ทินไม่ใช่ยันตะบ้ามาจั่วละကြွလာတဲ့အခါနေမိုးနဲ့ညနေ6နာရီခန့်အပြီး55မိနစ်ခရီးကိုလွန်ပြပြီးနေဝင်စားအချိန်ညနေ6နာရီကျော်ကျော်လောက်ပေါ့နော်ပောက်ကုတ်စားတဲ့အမျိုးကောင်းသားဖရဲတော့ဆုံးစားပြီးထွက်လာပါသေးလားဆုံးစားပြီးခဏလေးနားရီရော့ထဲနဲ့မှန်းကြည့်တယ်တနားရီလောက်ကဖရဲထွက်လာတယ်မကြည့်ရဘူးတနားရီလောက်ဆိုရင်နေပူတဲ့ချိန်ကြီးပဲနော်နေပူကြီးတဲ့ဖရဲအားချိန်လျှောက်ပြီးဖရဲကြွလာကတော့နေမြန်းပူရင်ဘယ်နဲ့လဲနေရလဲပူးစားကွာဟမ်ဖရဲနေအာဖရဲအားထားတော့ပောက်ကုတ်စားတဲ့မင်းရတာပူတယ်လေသူကတော့သူကတော့လူတော့ဖရဲနာစင်ရတော့ဖရဲကိုအားကြယူတဲ့နေကွာလေကိုကတော့ပင်မနာဗောလေကိုကဖရဲလိုဘုံငန်းကြီးတဲ့ပုဂ္ဂိုလ်မှမဟုတ်တယ်ဖရဲကဘုံငန်းကြီးမှာတဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒါနေလေလာကတော့ဖရဲကြွရတာညနေခင်းဖရဲရောက်တာပဲအဲ့ဒါဒါပြူပြူရောက်ဇာတာပုဂ္ဂိုလ်တဲ့မြေကောင်းသားနဲ့တဲကုတ်ထဲမှာဖရဲဝင်ဆက်နေဝင်ဆက်အချင်းရောက်လာတာရောက်တာတဲကုတ်ထဲနဲ့ဖရဲရောက်လာတဲ့အခါမြတ်စွာဘုရားအသေးတော်ဖုံးပြီးကြွရတယ်လွတ်လွတ်လပ်လပ်အဲ့လိုကြွလာတာလေပုဂ္ဂိုလ်တဲ့မြေကောင်းသားလွတ်လွတ်လပ်လပ်ပန်းဖြစ်နိုင်ွယ်ဖြစ်ပါတယ်တဲ့ဘောတော့ခကြီးအမနာမင်းမန်းနေတယ်သူကယူဇနာတရားရောက်လောက်ရှင်ရောက်လာတာဆိုတော့ဩရဏတဲ့ကောင်စားတဲ့ကမြတ်စွာဘုရားလည်းပဲငါးဖက်ငါးအသက်ပညုဖရားပြုတာအနားထက်ပြုပြီးဩရတဲ့ကိုဝင်တော်မူပဲနဲ့ဟဲ့ယဟန်တင့်ဖို့ရအကဲဝင်မလေးဘူးစင်ငါဒီတဲ့ကိုတော့တညတော့နေလိုပါတယ်ခွန်တော်ကပို့တာလည်းမျိုးတော်လည်းမြတ်စွာဘုရားကိုတာမန်ရန်တပါမှတ်ပြီးတော့ငါရှင်ဒါကဖရားအရင်မှမသိသူရန်ဝတ်လာဖရားမှမသိဘူးနော်ဒါခါလေးမှာအမြဲတမ်းထိစားတဲ့ပုဂ္ဂိုလ်တွေကအညတတာတာမန်ညနေနဲ့တော့လည်းမသိပြန်ဘူးဟုတ်လားဖရားမှမသိဘူးငါရှင်ဒီတဲ့စိတ်လက်စိတ်ညင်ပါတယ်ကျင့်လက်မကျင့်မြောက်ဘူးတတို့နှစ်ပါးနေလောက်ပါတယ်နေပါဖရားကိုဘာဖြစ်လဲနေခွင့်ပြုတယ်သူနာရီအောင်ကြောင်းသားတက်ကတော်ပြီးမင်းအဖြစ်ကိုဆွန့်လို့ရမ်းပြပုဂ္ဂိုလ်သားတဲ့မျိုးကောင်းသားသူတပါးဆွန့်ပြတ်တော့အိုးထင်းတဲ့တဲကုတ်လေးမှာမိမိတပါးသာတရင်သုံးပေါ်မှာဘယ်မှာဝန်တို့လိမ့်မည်နေဝန်မတို့သီးတာဝန်တို့မတို့သာဘယ်လိုပြောအာဝဒမင်းစရိယမရှိလို့ပြောတာသိလားတချို့ကကိုနေတဲ့နေရာသူများလာနေမကြိုက်ဘူးပုဂ္ဂိုလ်သားတွေမင်းကသူ့နေတဲ့ယူဇနာတရားလောက်ကြောင်းသားရွှေနန်းတော်နဲ့တကွာတခါတယ်တက်ကတော်ပြီးကြီးတစ်ခုလုံးဆွန့်ပြတ်ပြီးတော့ဘယင်ဖြစ်ကိုဆွန့်ပြတ်ပြီးတော့ဟုတ်လားဒီတဲလေးကြောင်မှာဘာသူဝန်တို့သီးတာဒါသူပိုင်တာလည်းမဟုတ်ဘူးဟုတ်လားအဲ့ဒါခွန်ပြူတာအခုခဲတော့မောဂပုရိသအချင်းကြီးတော့ရဟန်းတော်များဒီကသာသနာတော်နဲ့ရဟန်းပြုပြီးလေအာတော်ကအာဝါဒမြစ်စီတဲ့ကျောင်းနဲ့ဝန်တို့ချင်းဖြစ်ပြီးလမ်းမောနေစအကုံကြမိမိနေရာကျောင်းလိုက်တော့ငါ့ရီကုဒီငါ့ရီပရောငါ့ရီကျောင်းအပြေစာစွဲယူကြကသတင်းသုံးပေါ်ရဟန်းတော်များနေရာမရအောင်အားထုတ်ကြတယ်တဲ့ဒီအထကရာဩဝါဒတဲ့ဘုရုံအထကရာမှာအဲ့လိုဩဝါဒပေးပါတယ်အဲ့ဒါကိုတော်တော်နောက်ကျောင်းဖုန်းကြီးဖြစ်တဲ့အခါကိုပိုင်နေထားဖြစ်တဲ့အခါကိုနေရာထဏကဘာဖြစ်လဲမစ္စရိယမထားကြရဘူးဟုတ်လားကတော့လည်းလူဝနဲ့ဒီပြရုံပါတဲ့လူချမ်းသာတာရအောင်လုပ်နိုင်မယ့်ပုံစံတည်းပဲဟုတ်လားလူချမ်းသာကိုစွန့်လို့ပြီးတော့သာသနာတော်ဝင်လာပြီဆိုမှဒီအကြောင်းလေးကြမှာတော့ခါတယ်ဘာလို့လဲဝန်တို့နှမျောမနေနဲ့ကောင်းမွန်လာနေတဲ့ရဟန်းသာငါဆိုရင်ဘယ်သူနေနေပါဖြစ်ရလက်ခံရမှာပဲဟုတ်လားကိုကနေစရာမရှိတော့ဆင်းရဲနေလို့ဆိုရင်လည်းနေနိုင်သူတို့နေနိုင်နေတယ်ကိုကဒီပြသဘောကတော့ဘယ်တန်ကားနေနေနေနိုင်နေလားဘယ်နှပါလားလားစားစရာမရှိလဲရှိတာမျှစားရုံပဲဒါပဲဟာသူတို့မနေနိုင်ရင်တော့မတတ်နိုင်ဘူးဟုတ်လားအဲမနေနိုင်တော့မနေနိုင်ဘူးနေနိုင်တဲ့တူပါတော့ဘာမှမတားဘူးလားပါစီဗျာမနေကြဘူးအင်းတို့မနေနိုင်တော့လည်းမတတ်နိုင်ဘူးနေနိုင်တော့ဘာမှမတားဘူးအဲ့ဒါလေကောင်းမွန်မနေတဲ့ပုဂ္ဂိုလ်ကတော့ဒါနဲ့တားတင်တားမှာပေါ့လေအဲကောင်းမွန်နေတဲ့ရန်သားကလက်စစ်သူတော်ကောင်းကတော့ဘာမှမတားတားစရာမလိုဘူးအလုံးနှုတ်ညတိုင်မွေတော့ဘုရားရှင်လည်းပဲအဲ့ဒါနတ်ပြည်မှာတူတော်ကန္နာကိုရီတော်ကျောင်းတော်ကိုစွန့်ပယ်တော်မူပြီးတော့နေရာအနှံပြားတို့ဖြင့်ရောပြသောအိုးခွဲများမြက်တွေကောက်ရိုးတွေနွားချီကြက်ချီဝက်ချီတွေနဲ့ဆော့ဆော့ရုံးရှာဝယ်ပဲတခါတည်းဟမ်ဘယ်ပြောက်မှာတော့ရှိတယ်အကုန်လုံးအပြည့်ပဲဗျဖယားဖယားနော်ဖယားနဲ့ရှင်ဘရင်ရဲ့ဖြစ်ကနေဝက်လာတဲ့အတာဘရင်ကထွက်လာဘရင်ထွက်ယဟန်ဟုတ်လားဘရင်လူထွက်ယဟန်ပေါ့နော်ဟိုတည်းကဘာလဲဖုန်းကြီးလူထွက်ပြန်မာတယ်ဟိုဟိုနေရာဒုံလောရတဲ့အရင်ကပြောသွားတယ်ဗျာဗျာမတိပြန်မာရေးတော့ဗျာပြောတာဖုန်းကြီးလူထွက်မဟုတ်ဘူးဖုန်းကြီးပြန်မာထွက်တယ်ကဲလေပါဘရင်ယဟန်ထွက်ပေါ့နော်ဘရင်ဖြစ်လာတဲ့ယဟန်နဘဖခင်ကလည်းဘရင်ကနေပြည်ယဟန်ဖြစ်လာတာမသိလားတရတာမင်းဘရင်ဖြစ်တယ်မလားဘရင်ဖြစ်မှာတိဘေးတဲ့တော့ဘရင်ဖြစ်ပြီးမှအဲ့ဒါလေးတက်ပြဘရင်ဖြစ်
ဒီလိုရတဲ့ဆူလျားထင်းမြဘယင်ဖြစ်ဘယင်ဖြစ်မှာအရဟံဝင်လာတယ်။ပုဂ္ဂိုလ်သားတွေမြန်လာထင်းနေဆိုရင်ဘယင်ဖြစ်ကနေဆုံးလို့ပြီးမှယဟန်ဝင်လာတယ်။ဘယင်ကနေဖြစ်လာတဲ့ယဟန်တော်နှစ်ပါးနေတဲ့နေရာပဲမှာလား။အိုခွဲရရောအိုဘဲရရောရှုံနေရောကြက်ချီရရောဝက်ချီရရောနောက်ပြတော့ကောက်ရိုးရရောအမိုက်တရားပြေးအမိုက်ပုံစူဝေးရတာတို့အိုထင်းတဲ့တက်ကိုလေမြက်ခင်းလေးမှာထိုင်နေနေတဲ့နေရာတာဘာဖြစ်နေလားပေဒီပေစုံနေရာပဲနေနေတဲ့ပုံကတည်းကလောကမှာအမျက်ဆုံးပုံကိုတွေပဲဟုတ်လားပုဂ္ဂိုလ်သားတွေမင်းကလည်းအမြဲတမ်းသရတရားကောင်းတဲ့ပုံကိုမြတ်စွာဘုရားသားတွေလောကမှာအမျက်ဆုံးယရဏတာပါဗုဒ္ဓယရဏပဲလောကမှာအမျက်ဆုံးပုံကိုအဲ့တဲ့ကောက်ကလေးဒီပဲလဲပဲမြက်ခဲနဲ့မအရာပန်းတကူတင်ငါခင်းပြီးတော့ဖျားထိုင်းတယ်။ဘာနဲ့တူနတ်ဗိမာနတ်သားကြိုင်နေတဲ့ခန္ဓာကိုယ်ဒီကြောင်းတော်မှာဝင်ပြီးတော့နေရတယ်လို့မျိုးမြင်ရင်ရှက်ရပဲဘာမှတရားမှညှင်းညူးခြင်းမရှိကြဘူး။အမတန်မှအဖို့တန်လောကကြီးမှာအဲ့ဒီအချိန်မှာအမျက်ဆုံးနေရတာအဲ့ဒီနေရပဲဟုတ်တယ်မလားဖျားရှိတဲ့နေရအမျက်ဆုံးပဲမြတ်စွာဘုရားအထက်မှာဘယ်နဲ့ဘယ်ပြမာမှဘယ်သူမှအဲ့ဒါကြော်ပြီးတော့သွားလို့မရဘူးသွားတယ်ကြော်လျှောက်သွားလို့မရငှက်တောင်ပြန်လို့မရဖျားကောင်းမွားနဲ့ငှက်ပြန်လို့မရဘူးငှက်တယ်ပါလေဖျက်ပြန်လို့မရဘူးဟဲ့လက်သွားပြအောက်မှာထိုင်နေတယ်မရဘူးပြန်လို့မရဘူးမဟုတ်လားလိုက်မှာတော့တိုက်မသွားဝင်လို့မရဘူးအဲ့ဒါပြတော့ဟိမဝရတို့တယ်မှာအဲ့လိုရှိရလေဟိမဝရနမင်းလေနဘလူးစီဝေးသွားရလေဟိုမှာဟိုကအလာဝကဘလူးဘိမ့်မှာဖျားရောက်နေတော့သူတို့ကအဲ့ညာသွားမရတာလေသွားမရဘာဖြစ်တာလဲသူတို့ဘိမ့်မှာနေသူတို့နဲ့ထားတယ်ရှစ်မတူသွားမရဖျားအောက်မှာရှိနေတယ်အာကြော်လို့မရဘူးအာလောကအညာအညာဆုံးမှာခုလောဆယ်နေရထဏရလာတဲကောက်ကလေးအမိုက်တွေပြည့်နွားရှိတွေပြည့်ဝက်ချီချက်ချီတွေပြည့်နေအိုးချံခွဲတွေနဲ့ပြည့်လို့ကာယိုးတွေပါတွေပေါ့ဒါပေမဲ့လို့လောကမှာအဲ့နေရာလောလောဆယ်အမျက်ဆုံးမှာရယ်ဘယ်သူမှကြော်သွားလို့မရဘလောက်တကူကြီးတဲ့ပုံကမှအဲ့နေရာကြော်သွားလို့မရအဲ့ဒါမင်းမျိုးဇက်နေကြတဲ့ရဟန်းတွေရှေ့စုတော်ကောင်းကြတဲ့အဲ့ဒါမင်းစိအောင်ရဟန်းပြတဲ့ရွှေရောင်ဆဲဝါဝင်းတဲ့ကိုရီဆင်းရှိကြတဲ့ပုံကိုတွေကျိုးစံအမရတင့်တယ်နော်ဆိုတာအမရမင်းစီတဲ့နဲ့ပြောတယ်ဖရားအောင်ဆိုရင်လည်းအမရမပြည့်စုံတဲ့ပုဂ္ဂိုလ်တဲဟုတ်တဲ့ဝင်းထမ်းနေတဲ့အိုထင်းတဲ့တဲကိုလေကေတာရာရှင်သင်းမင်းတဲဟုတ်ကိန်းစံနေကြတာဖန်ကူပမာအမရတင့်တယ်ပါတယ်သူနဲ့မြတ်စွာဘုရားလည်းငါအလုံးသိမ်းမင်းညံ့နဲ့ဖြစ်လျက်နေမိုးလည်း6နိုင်ကအခြေခါလား45နိုင်ခေကြွလာခဲ့ရတယ်လက်ရနာနာလျောင်းပြီမှခဏနားအောင်မယ်ဆိုပြီးတော့အဲ့ဒါစိတ်ကမဖြစ်စေပဲနဲ့ငါခရီးဝေးရလာတာအဲအုံးပါပဲခရီးပန်းလိုက်တာအဲ့လိုစိတ်မျိုးမဖြစ်ဘူးတဲ့ထိုင်ရင်ပဲဇံဝင်စားပြီးတော့နေပကဒါနဲ့မြုံသားနဲ့ငါလည်းပဲယူဇနာတရားကျော်အဲ့ဒါယူဇနာ200ကျော်လား238ယူဇနာတိုက်အောင်လာခဲ့ရတာငါနားအောင်မှပဲဆိုပြီးတော့သူကလည်းအဲ့လိုစိတ်လုံးဝဖြစ်နေအာနာပါနာသရုတ်ရဇံကိုဝင်စားနေတယ်ဖရားလည်းပါပြည့်တယ်သရုတ်ရဇံကိုဝင်စားသရုတ်ရဇံဆိုတာပစ္စမဇံပဲနော်သရုတ်ရဇံဆိုလို့ဟိုလိုသရုတ်ကနေသရုတ်ရဇံသိလားဘုတ္တဝိစာတော်တပိုင်းတိုင်းနဲ့သူကပြရပထမဇံကဒုတိယဇံဖြစ်သွားတယ်ကျတော့အာနာပါနာသရုတ်ရဇံကိုဝင်စားတယ်သူကဝင်စားနေတယ်လက်စွာဖျားကလည်းပဲအဲ့ဒါဖလာသမားပဲသရုတ်ရဇံကိုဝင်စားနေကြဇာန်ရမတူလက်စွာဖျားဒီအမျိုးကောင်းသားတရားဟောတော့မကြွလာတရားဟောပွင့်ကြွလာတာမဟုတ်လားဘာကြောင့်ဖလာသမားကဝင်စားနေတယ်လဲလို့မေးဖို့ရှိတယ်မေးအချင်းကတော့အဲ့အချင်းကခကြီးရောက်ဆိုင်စားအချင်းဖြစ်တဲ့တဲ့ပုဂ္ဂိုလ်သားတဲ့အမျိုးကောင်းသားခကြီးပင်မနွက်နေတော့မူတယ်မငြင်းသေးဘူးထိုးဆိုင်တာအကယ်၍တရားဟောလဲခကြီးပင်မနေတဲ့အတွက်တရားဒေသနာကိုခံယူနိုင်လိမ့်မည်မဟုတ်တရားကောင်းတာပန်ပင်မနေတဲ့တရားကောင်းနာနေမှာမဟုတ်ဘူးသူပင်မနေတဲ့မငြင်းသေးဘူးလားဆိုတရားမဟောတာတဲ့ဒါဆရာတွေရဲ့လိုအပရိဆရာတို့ရဲ့လိုကကျမ်းကျင်အဲ့ဒါတွေလာရောလားဘာသာဆရာတွေလည်းရာဇဝတ်မှာနေစဉ်နေစီပါဖြစ်လဲနေဟာလူစီကားပြီးတော့အင်မတန်ရာဇဝတ်မျိုးကြီးရမြန်စီကားရတယ်မျိုးရင်းမျိုးပါ16ကိုဂရေရှိတယ်သူကမျိုးရင်း9ဂရေမျိုးပြင်9ဂရေရှိတယ်ရာဇဝတ်ကြီးကမဟုတ်ဘူးလူ9ဂရေရှိတယ်အဲ့ဒါသူကအာမလို့သူကရာဇဝတ်ကြီးဟာလူသံလဲသံမြင်းသံယထာသံကသံစိုးသံတီးသံမှုတ်သံတနည်းလို့ပါဖြစ်လဲတိတ်ဆိတ်နေတယ်ဆိုတာမရှိဘူးမျိုးသံဆုံးညံ့အဲတရားဟောပွဲကြံတိုက်ပြီးတော့အစမပြေဘူးတဲ့မတိုက်စစ်တော့ညင်းနဲ့မင်းနေပြတယ်ဟာထိုးညင်းထားတော့တန်းကောင်ချင်းသားမှာတိုက်စစ်သွားတယ်ထိုးတန်းနဲ့တိုက်စစ်ချင်းဆောင်းဆိုင်ပြီးတော့တရားမဟောသေးဘူးဆိုရတယ်ထိုးဆရာတို့ဆိုတော့အကြောင်းကအကြောင်းမဟုတ်တဲ့ဗျာအဲအကြောင်းကဘာလဲလုံလောက်တဲ့အကြောင်းမဟုတ်ဘူးတဲ့ပယ်ချတယ်မှန်ကြီးမြတ်စွာဘုရားဒီအများပြည်ဗမာပြည်တောင်ပြန့်နေတဲ့အတန်ကုန်ပင်လင်ကိုတော်မြတ်ရဲ့တကူအမှုပေါ်နေဘာလို့လဲရလဲငိမ့်တော်အတန်တွေကိုငိမ့်တော်လို့လို့ရမြတ်စွာဘုရားအတန်တော်ကိုမကြားစေလိုတဲ့ပုဂ္ဂိုလ်တွေမကြားအောင်လုပ်လို့ရတယ်လို့ကြားစေလိုတဲ့ပုဂ္ဂိုလ်တွေလည်းကြားအောင်လုပ်လို့ရတယ်အဝေးရတယ်မြတ်စွာဘုရားထားပါတော့ဒီနေရာမှာနေတယ်ဟိုအရှမ်းပြည်ဒီသဇနာရဲ့အဖေနဲ့မျိုးတရားဟောခြင်းတယ်ရှားတယ်ဟုတ်မယ်မဖုံးနေပါတော့ကျောင်းကြီးတော်လွတ်လိုက်တာကြာတယ်လွတ်လိုက်လို့တရားနာမယ်ပုဂ္ဂိုလ်အတန်တော်မှာပြုလို့ဆိုဘုရားကြောက်တယ်လို့စိတ်ထဲမှာထင်တာသိလားဘုရားရဲ့နေမိတာရုပ်ဘွားတော်ကိုမြင်ရတာအဲ့လောက်ကြာရင်ဒီပွေဝင်းကြီးမှာအကုန်ကြားတယ်မဟုတ်ဘူးလေဘုရားကသူ့ဆန္ဒရှိမှာ
တရားထားပါတော့ဒီညာကတေဇနီယဆိုတဲ့ကောင်ကတော့ငါတရားဟောလို့ရမှာမဟုတ်ဘူးတရားဟောရင်ဒီကိုရောကြီးကကြာလိုက်သာဆိုပြီးတော့ငါ့ကိုပြစ်တာပို့ပြီးအကုသို့ပွားနေတော့မှာပဲဒီကောင်ကငါဟောတဲ့တရားကိုမကြားပါစေနဲ့လှုပ်လှက်လက်အိပ်ပါစေဆိုရင်အဲ့လိုသဘောထားပြီးတော့တကုန်းနဲ့စီရင်မယ်ဆိုရင် तू ကဒီညာလာထိုင်ရင်မတရားကိုမကြားရတဘောအဲ့ဒါမျိုးပြတာနော်ဏိဒဝေဒနာမဆိုင်ဘူးမြတ်စွာဘုရားအလိုနဲ့ဆိုင်တယ်အဲ့ဒါလေဘုရားတရားဟောတဲ့ဏိတိုင်းကြားရတာမဟုတ်ဘူးဝေးလည်းကြားရတယ်မြတ်စွာဘုရားဘေကုဏီပါလေတဘာတဲ့တရားထုတ်တဲ့အခါလိုအပ်တဲ့တရားတွေဟောတဲ့အခါမျိုးမှာကိုရိုနာသွားပြီးမဟုတ်ဘူးအဲ့လိုမျိုးတောင်းကြည့်တော့လွတ်လိုက်တယ်အာဘုရားလိုပဲနော်ဘုရားလိုပဲလေဘုရားလိုပဲဘုရားကြွလာတယ်လို့ပဲအဲ့တော့အဲ့သူ့ရဲ့တပည့်တော်ဘက်ကလေစစ်တယ်နော်ဩမြတ်စွာဘုရားကြွတော်မူလာတယ်သူထားပြီးကြတော့လာတယ်အဲ့ဒါတော့ကတည်းကဟမ်ဘယ်ဒီမှာတော့ဘာကားရတာဖះရတာသိရတယ်ဒါရတာဖះမနဲ့ထားကြတော့ကြတယ်မြတ်စွာဘုရားဟိုကလက်မတရားဟောရအကြောင်းနဲ့ရတယ်မြတ်စွာဘုရားတို့မှတက်နိုင်ရနော်ဒီနေရာဟိုင်းဟိုနေရာသွားတရားဟောတယ်ဖះရပဲလေကွာတက်နိုင်အောင်မို့လားအတန်းညင်အောင်စားနေတကိုးတော်ရဲ့အတန်းကအမျိုးကောင်းသားရဲ့နာဥပစာမရအောင်မကြားနိုင်အောင်ပြုနိုင်တော့မကြားအောင်ပြုနိုင်တော့မလို့စွန့်စွန့်ဆက်မှန်တော့ကအမျိုးကောင်းသားရဲ့ခရစ်ပင်မှန်အပန်းပြောင်ဖះစောင့်နေတာလို့ပဲမှတ်ပါတဲ့ယူဆနှမျိုးဖြစ်နေဟုတ်လားယူဆနှမျိုးပထမတစ်မျိုးပဲအတီးယူပြီးတော့မှတ်ပါတဲ့အပရိစရာတွေရဲ့အလိုတော့သူတို့ရဲ့အယူဆပါပဲကဲသူတို့ဒီအပိုင်းဖះနဲ့ဖះတရားမဟောသေးဘူးနော်တရားနောက်တစ်ပိုင်းကျမှဟောကြအောင်သူဒီအပိုင်းတည့်အောင်အပိုင်း86ဗျာမေတ္တာနိဒာကရောလောကေတမ္မာဘာတုဒုက္ခံကရောမေတ္တာတိတလရံဒီဒုက္ခံတို့ဖူတိတာပဇံလောကေတတဝါလီလီခုံမီဘောလံလောကရကဘာအတွင်း၌မေတ္တာနိတာကရောမေတ္တာဤလူဖွေးဖြူပါဝင်ငွေလာမင်းသည်ဓမ္မာတတဝါရေဤမြစေအသေးရှင်ငါကောင်းမွန်စွာဒုက္ခံကရောကုလဲဝန္တာသူလဲရှင်ပြုံနှလုံးဇေဝံလမ်းလာရခုချမ်းသာကိုပြုလျက်ဘာတုရန်လဲခင်ဝေဘိလက်မကအေးရဖို့ရှင်မြသည်ထွန်ပါပါသည်တည်းမေတ္တာတိတလရံသည်မေတ္တာဖွေးလက်မြတ်တာဖွေးလက်အေဒါဆောင်တဲ့အကြောင်းဝါတို့သည်ဝါမြတ်တာဖွေးလက်အေဒါဆောင်တဲ့အကြောင်းဝါတို့ဖြင့်ဖုတိဒါဖုံဖုံလန်းထုံမမလက်တွေ့သည့်အကုန်သည်ဖြစ်၍ဒုက္ခံကရောသူလဲဝန္တာငါလဲရှင်သောငါလဲရှင်ပြုံးနှလုံးဇေဝံလမ်းလာရခုချမ်းသာကိုပြုကြသည်ဟွန်တုစင်စစ်မသွေဖြစ်ကြပါစေကုန်သတည်း